โอเคคุณอิมองมิงลาวะครับเนี่ยโอเคมิงลาวากูดีอ่ะเอาจันนอรู้จันนอปกมาว่าเล่าหนีได้สังหารมันได้ผิวบ่เนาะสังหารมันได้ผิวอินเตอร์วิวซีซั่นนี้จุดตัวอะไรจันนอเนี่ยไม่ไปถ้าเราสังหารมันได้ผิวหรือไปถ้าเราบ่ตามไปแม่พี่ๆส่งตรงไปผิวไปไปเอาไอ้เราจันนโออเครปู่้ะที่จันนอเราคุยมองตีบีตาบ่ไอ้เราอคูจีนี่แหละตัวนี้ตีบ่ด้วยคุยมองไม่เสร็จสักการีเปลี่ยวไปบ่ครับเนี่ยเอาโอเคว่าจันนอก็รอว่านามเองก็อีเมลมาเว้ยนามเองยืมมาเว้ยပြီးတဲ့အခါကျတော့ကျွန်တော်လက်ရှိဟို Fairway Technology လို့ခေါ်တဲ့ဒီနည်းပညာလုပ်ငန်းလေးတစ်ခုတည်ထောင်ပြီးတော့ထားပါတယ်ပြီးတဲ့အခါကျတော့ကျွန်တော်စာအုပ်တွေနည်းပညာနဲ့ပတ်သက်တဲ့စာအုပ်တွေရေးပါတယ် Professional Web Developer စာအုပ်ဆိုရင်တော့လည်းသိရသူများပါတယ်တခြားနည်းပညာစာအုပ်တွေလည်းရေးပါတယ်အခုဒီအပိုင်းမှာဆိုရင်တော့ဒီ Lotion ခေါင်းစဉ်နဲ့စာအုပ်လေးတွေကျွန်တော်ဇက်တိုက်ရေးနေတာလေးရှိပါတယ်အဲ့တော့ကျွန်တော်ကအဓိကကိုကြီးမောင်အင်တာဗျူးကျင်တာအဓိကအဲစာအုပ်တွေနဲ့ပတ်သက်တာပေါ့နော်စာအုပ်တွေနဲ့ပတ်သက်တာဆိုတော့အဲကိုကြီးမောင်အခုရေးပြခဲ့တဲ့ဟိုပါပေါ့နော်စာအုပ်တွေအာဘယ်နှုတ်လောက်ရှိပြီလဲအဲအဲ့စာအုပ်လေးတွေကိုအချင်းချုပ်ကလေးတွေမိတ်ဆက်စကားပြောပြပါအောင်ခင်ဗျဟုတ်ရေးထားတဲ့စာအုပ်ကတော့အခုလက်ရှိအချိန်အထိဟိုရှစ်အုပ်ရှိပါပြီပေါ့နော်ခေါင်းစဉ်ရှစ်မျိုးနဲ့ရှစ်အုပ်ပေါ့ပထမအဆုံးစရေးခဲ့တဲ့စာအုပ်ကအဲ့ Professional Web Developer လို့ခေါ်ပါတယ်ဒီ Professional Web Developer စာအုပ်ကတော့ဒီ PHP ကိုအဓိကထားပြီးတော့HTML CSS ကနေစပြီးတော့ web development နဲ့ပတ်သက်ပြီးတော့သိသင့်တဲ့နည်းပညာအလုံးကိုစာအုပ်တော်ထဲမှာအလုံးပါဝင်အောင်စုစည်းပြီးတော့ရေးမယ်ဆိုတဲ့ရွယ်ချက်နဲ့ဒီရေးသားခဲ့တဲ့စာအုပ်ပါအဲဒီစာအုပ်ကပထမဆုံးစာအုပ်ပါ professional web developer လို့ခေါ်ပါတယ်နောက်တော့ကကျတော့ rockstar developer လို့ခေါ်တယ်ပေါ့နော်အဲ rockstar developer ကတော့ကျွန်တော်တို့ကဒီခုနပြောတဲ့ professional web developer မှာလို့ code တွေရေးတဲ့ဆိုတဲ့အဆင့်ထက်ကိုကျော်ပြီးတော့ဒီ project management လို့ပါလို့ဆိုတဲ့အဆင့်ကိုနောက်တစ်ခါ server architecture နဲ့ပတ်သက်တဲ့အပိုင်းလေးတွေဒီအဆင့်တွေကိုကျွန်တော်တို့ကဟိုဒီအဆင့်တွေအကြောင်းကိုဖော်ပြထားတဲ့စာအုပ်လေးတုပ်အနေနဲ့ဖြစ်စေခြင်းတဲ့အတွက်ကြောင့်ဆိုပြီးတော့လုပ်ခဲ့တဲ့ဒီစာအုပ်ပါဒီ rockstar developers အောက်မှာတော့အဲ့ဒီလို project management နဲ့ပတ်သက်တဲ့ကိစ္စတွေပြီးတဲ့အခါကျတော့ server architecture ဒီကိုယ့်ရဲ့ project architecture နဲ့ပတ်သက်တဲ့အကြောင်းတွေကိုဟိုရေးထားတဲ့စာအုပ်နောက်တော့ကကျွန်တော်ဟို Ubuntu Linux နဲ့ပတ်သက်တဲ့စာအုပ် Ubuntu သင်အတွက်ဟို Linux ဆိုပြီးတော့စာအုပ်လေးတအုပ်လဲကျွန်တော်ရေးထားပါတယ်။ဒီ Ubuntu Linux နဲ့ပတ်သက်တဲ့စာအုပ်လဲဆိုတော့ပထမအဆုံးရေးပြခဲ့တဲ့3အုပ်ပါ။အဲ့ဒီ3အုပ်ရေးပြီးတော့အဲတော်တော်လေးကြာပါတယ်။အချိန်ဟို3 4နှစ်ကြာတော့မှကျွန်တော်အခုစာအုပ်တွေမရေးပြဖက်နဲ့ခြားထဲမှာဆိုရင်ရက်နေတာတော်တော်ကြာပါပြီမရေးပြဘူးပေါ့နော်။ဟိုရေးချင်တဲ့ဆန္ဒရှိတယ်ဒါပေမဲ့အကြောင်းမျိုးနဲ့မရေးပြဘူးပေါ့။အခုတော့ဒီရက်ပိုင်းမှာတော့ဒီ covid နဲ့လုပ်ငန်းတွေကလည်းနားထားတဲ့အတွက်ကြောင့်မလို့အိမ်မှာနေရင်းနဲ့တခြားဟိုအားနေတယ်ပေါ့လေအိမ်မှာနည်းနည်းအားနေတဲ့အခါကျတော့ဒီလိုအားနေတဲ့အချိန်မှာဒီကိုရေးမယ်လို့ရည်ရွယ်ထားတဲ့စာအုပ်လေးတွေပြန်ရေးမယ်ဆိုပြီးတော့ရည်ရွယ်ရင်းနဲ့အခုရေးပြခဲ့တဲ့စာအုပ်တွေကတော့ခုနောက်ပိုင်းနောက်ထပ်လက်ရှိလောလောဆယ်ရေးထားတာဆိုရင်ဒါ၅အုပ်တောင်ဖြစ်သွားတယ်ပေါ့နော်ဟုတ်ဒီလောက်ထိ၄၅အုပ်ရေးမယ်လို့အစီအစဉ်တော့မဟုတ်ပါဘူးပထမတော့ကတော့စစချင်းပထမအဆုံးစရေးလိုက်တာတော့ဒီ react lotion လို့ခေါ်တဲ့နာမည်နဲ့ပထမအဆုံးစပြီးတော့ဒီcovid ကာလမှာ lotion ကောင်းစင်တက်ပြီးတော့ရေးပြတာပါဆိုတော့အကြောင်းရင်းကတော့ဒီ react javascript framework ဟာဟိုပြောရမယ်ဆိုရင်ခက်တယ်လို့အများစုယူဆကြတဲ့ framework ပေါ့နော်ခက်တယ်လို့ယူဆတယ်ဆိုတဲ့နေရာမှာတကယ်တမ်းကဟိုကျွန်တော်တော့ဘယ်လိုခံယူလဲဆိုတော့ခက်တာမဟုတ်ဘူးဟိုသွားရိုးသွားစဉ်ရေးရိုးရေးစဉ်နီးလန်းနေရနေပြီးတော့ကွဲလဲသွားတဲ့အခါကျတော့ခက်တယ်လို့ထင်ရတာအဲ့ဒီကွဲလွဲနေတဲ့ဟာလေးတွေကိုမြင်သွားပြီးသိသွားပြီးဆိုရင်လွယ်တယ်လို့ကျွန်တော်ခံယူရတဲ့အတွက်ကျွန်တော်အဲ့ဒါကိုပြောချင်တဲ့အတွက်ကြောင့်ဘလို့ဒီအကြောင်းကိုဥတည်ပြီးတော့ဒီ real lotion lo ရင်းနဲ့တူတူနဲ့ရှင်းရှင်းနဲ့ဒါရရမယ်ဆိုတဲ့ဟာမျိုးအဲ့မှာနာမည်တက်ဖြစ်ပြီးတော့ရေးပြသွားတာပေါ့နော်အဲ့တော့ရည်ရွယ်ချက်အတိုင်းပဲဒီစာအုပ်ရဲ့ရည်ရွယ်ချက်ကအနှကိုကလေးကခက်တယ်လို့ထင်ရတဲ့ဘာသာရေးဒါပေမဲ့တကယ်တမ်းခက်တာပေါ့ဘူးရှင်းကပ်ပုံတွေးတော့ပုံမှာကွာသွားတဲ့အကြောင်းခက်တယ်ထင်ရလားဆိုတာမျိုးလေးကိုရည်ရွယ်လိုက်တာပါအဲ့လိုနဲ့ကျွန်တော်ပထမဆုံးရေးပြခဲ့တဲ့ဒီ real lotion ဆိုတဲ့စာအုပ်လေးတုတ်ကနေစာရေးပြတဲ့ဒီရပိုင်းနေမှာအဲ့တော့အဲ့လိုရင်းရင်းနဲ့ဟိုရေးရတာလည်းနည်းနည်းလေးလူကအရှင်ရလာတယ်ပေါ့ဒီစာအုပ်ကိုလေ့လာတဲ့သူတွေကလည်းပဲဟိုသဘောကျနှစ်ချိုက်ကြတယ်ပေါ့အဲခါကျတော့ကေတာဆိုရင်လည်းနောက်တစ်ခြားအကြောင်းအရာလေးတွေဆက်ရေးအောင်မယ်ဆိုပြီးတော့ဒီ Laravel နဲ့ပတ်သက်တဲ့ Laravel Lotion ကောင်းစင်နဲ့ဆက်ပြီးတော့ရေးပြတယ်အဲ Laravel Lotion ကောင်းစင်နဲ့ဆက်ပြီးရေးတဲ့အခါမှာကျတော့ဒီခါကျတော့ရည်ရွယ်ချက်လေးကနည်းနည်းပြောင်းသွားတယ်ဘလို့ပြောင်းသွားလဲဆိုတော့ဒီနည်းပညာလောကမှာအခုတွေ့နေကြတယ်ပေါ့နော်တွေ့နေရတာဘာလဲဆိုတော့ဒီအခြေခံ PHP ကိုနောက်တစ်ခါတည်နေတဲ့တခြားအခြေခံတွေကိုဘာမှဟိုမလေးလာတော့ပဲနဲ့ပေါ့နော်ဟိုလုပ်ငန်းလိုအပ်ချက်အလုပ်တွေကလည်းအရန်ခေါ်ကြတယ် Laravel နဲ့အလုပ်တွေခေါ်ကြတော့ဟိုလူတွေကလည်းပဲဟိုတခြားအခြေခံတွေကိုကြော်ပြီးတော့ဒီ Laravel framework ကို
တိုက်ရိုက်တန်းလေ့လာကြတယ်ဟိုပုံတွေတန်းပြီးတော့လောက်ကြတယ်ဆိုတဲ့ဟာပေါ်မှာမူတည်ပြီးတော့အဲဒါဆိုရင်တော့အခြေခံလေးတွေတည်ထားမှရမယ်အခြေခံတွေကိုကြော်လို့ဖြစ်နေတယ်ဆိုတော့အခြေခံတွေကိုဦးစားပေးပြီးတော့ရေးမယ်ဆိုပြီး Laravel framework အကြောင်းကိုရေးတဲ့အခါမှာဒီအခြေခံကြကြရည်ရွယ်ပြီးတော့အဲ့ဒီမှာနောက်တော့ထပ်ရေးပြသွားတယ်ပေါ့နော်အဲ့မှာဟို React နဲ့ Laravel ဆိုပြီးတော့နှစ်အုပ်ဖြစ်သွားတော့အဲ့မှာ COVID first wave ကအဲ့မှာလည်းကျွန်တော်တို့ခဏတပိုင်းရပ်သွားတယ်ပြသွားတော့ကျွန်တော်လည်းစာအိမ်မှာခဏနားထားနားသွားတယ်ပေါ့နော်နားနားလာတော့လာနားပြီးတော့အလုပ်တွေပါလေပြန်လုပ်ပေါ့လေအဲ့ဒါနဲ့ second wave အခုထပ်ဖြစ်လာတဲ့အခါကျတော့ဒီ second wave ဖြစ်လာတဲ့အခါမှာခုန Laravel အကြောင်းရင်းရင်းနဲ့ပဲဆက်ဆက်ပြီးတော့ဟို Laravel မှာ bootstrap css framework ကိုသုံးပြီးလုပ်ကြတဲ့အခါကျတချို့ကျတော့ဘယ်လောက်ထိအဆင့်ကျော်လဲဆိုတော့ဒီ bootstrap တွေပါလေတော့မှမလေ့လာဘဲနဲ့ Laravel တန်းလုပ်တယ်ဆိုတဲ့လူတွေကိုအများကြီးတွေ့ဘူးနေတဲ့အခါကျတော့ကဲအဲ့ဒါဆိုရင်တော့ဆက်ဆက်နေတဲ့အကြောင်းအရာလေးဒီ bootstrap နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုနောက်တော့ရေးအောင်မယ်ဆိုပြီးဆက်ရေးပြသွားတယ်ပေါ့နော်ဒီရက်ကမှာယူရတာဒီ bootstrap ဆောက်ဆိုရင်ကျွန်တော်ကဟိုဟာဒီ bootstrap css ဆာရမ်းလွယ်တယ်။ဘာမှလည်းတကယ်တမ်းကက်ခဲတဲ့ကိစ္စမဟုတ်ဘူး။ဒါကြောင့်ဒါကြတော့နည်းနည်းတိုးတိုးလိုရင်းမဲ့သူ့ documentation လေးဘာသာပြန်လိုက်ရင်ကိုတော်တော်များများအတွက်ပြည်လည်တယ်လို့ကျွန်တော်ကယူဆပြီးတော့ဒါလေးဘာသာပြန်ပြီးတော့ဟိုအခမဲ့ဆောက်လေးတော့လုပ်မယ်ဆိုပြီးတော့ဒီ bootstrap ကဆက်လုပ်တာပါ။ဒါပေမဲ့တကယ်တမ်းရေးလိုက်တဲ့အခါကျတော့ဟိုအလောက်မကအောင်ဖြစ်သွားတယ်ပေါ့။ရင်းနဲ့ပြောချင်တာတွေကများပါတယ်အကြောင်းအရာတွေကများတော့အဲ့တော့အခမဲ့ဆောက်နေတော့မလုပ်ဖြစ်တော့ပဲနဲ့ပုံမှန်လုပ်လို့ရှင်းကောင်းစင်အောင်ကနောက်ဆောက်တော့အနေနဲ့ပဲဆက်လုပ်ဖြစ်သွားတယ်အဲ့တော့ bootstrap လုပ်လိုက်တဲ့အခါမှာဒီ web development နဲ့ပတ်သက်တဲ့ html css အခြေခံတွေပါအကုန်ပါသွားပြီဆိုတော့တစ်ခုနဲ့တစ်ခုကအခြေဆက်လေးကမိနေပြီအဲ့တော့ဒီလိုအခြေဆက်လေးမိနေပြီဆိုတော့မထူးတော့ဘူးအားလုံးဟိုပြည့်စုံအောင်မယ်လုပ်တော့မယ်ဆိုတော့ရည်ရွယ်ချက်မျိုးနဲ့နောက်ထပ် javascript production council နဲ့ output ကို let law ထုတ်ထားတယ်နောက်ဆုံးထုတ်ထားတယ်ပေါ့နော်အဲကြားထဲမှာကျွန်တော်ပြောဖို့တစ်ခုကြံသွားတာဒီ api location ဆိုတဲ့နာမည်လေးနဲ့လည်းကျွန်တော်ဟိုတောက်ပြီးလုပ်လိုက်သေးတယ် api ကဒီ bootstrap မတိုင်မြန်မာ api location council နဲ့ရေးလိုက်တယ်ပေါ့နော် API ကျတော့ API အကြောင်းကိုဒီမှာကဟိုဒီမှာလည်းမဟုတ်ဘူးကျွန်တော် and all ဒါလေးတခုอ่ะ API နဲ့ပတ်သက်တဲ့ resource ကဒီ internet ပေါ်မှာကိုနည်းနည်းလေးရှာခတ်တယ် API architecture ကောင်းကောင်းတခုကိုဘယ်လိုပုံစံမျိုးနဲ့တည်ဆောက်အောင်ဆိုစွတ်စွတ်စီစီနဲ့ဟိုတိုးတိုးတုတ်တုတ်နဲ့ကြစ်ကြစ်လေးလေးနဲ့ရှင်းရှင်းလင်းလင်းနဲ့အဲ့လိုပြောထားတဲ့ဟာ internet ပေါ်မှာကိုရှာနည်းနည်းခတ်တာကိုသွားတွေ့တယ်ခတ်တယ်ဆိုတာတခြားကြောင့်မဟုတ်ဘူးသူကတယောက်ကိုတစ်မျိုးဖြစ်နေတာပေါ့နော်အဖွဲ့အစည်းတခုနဲ့တခုဒီ API နဲ့ပတ်သက်တဲ့ design idea မတူတဲ့အခါကျတော့ဟိုတယောက်တနည်းအားသွားခြင်းတမျိုးနောက်တနည်းအားသွားခြင်းတမျိုးဟာဖြစ်နေတဲ့အခါကျတော့လိလာတဲ့သူတွေမှာကစုစုစည်းစည်းမဖြစ်ဘူးဖြစ်နေတော့ကဲဒါဆိုရင်တော့အဲ့ဒါလေးကိုစုစုစည်းဖြစ်သွားအောင်လုပ်မယ်ဆိုပြီးတော့ API location ဟိုထင်တာအဲ့ဒီ API location လို့စာအုပ်မျိုးဆိုရင်ဟိုသိကျင်တဲ့သူစိတ်ဝင်စားတဲ့သူတော့နည်းမယ်တော့ထင်တာပါဒါပေမဲ့တကယ်တမ်းစာအုပ်လေးလုပ်လိုက်တဲ့အခါမှာကျတော့လည်းစိတ်ဝင်စားမဲ့သူကသူတိုင်းတိုင်းသူရှိတော့အဲဒီလိုနဲ့ပဲတော်ပြီးတော့ကိုဆက်ပြီးမထင်မှာပဲနဲ့လုပ်ဖြစ်သွားတယ်အခုတော့အားလုံးစုစုပေါင်းဟာ5အုပ်ဖြစ်သွားတယ်ပေါ့နော်အားလုံးဖြစ်သွားတော့ဟိုးရှေ့မှာထုတ်ခဲ့တဲ့တော့အွန်လိုင်းပေါ်လာတော့ကျွန်တော်ရေးထားတဲ့စာကအားလုံးစုစုပေါင်းလက်ရှိမှာရှေ့အုပ်ဖြစ်သွားတာပါဟုတ်ကဲ့ဟုတ်အဲ့တော့ကိုကြီးမောင်စာအုပ်တွေစထုတ်ခရေကအဲကျွန်တော်လည်းအဲဖတ်ခဲ့တာပေါ့နော်အဲ့တော့ဖတ်ခဲ့တာဆိုတော့အဲကျွန်တော်ပထမစာချင်းကိုကြီးမောင်စာအုပ်တွေထုတ်တော့ဆိုရင်အချိန်တော်တော်ယူခဲ့ရမယ်အဲနောက်ပိုင်းတော့ပေါ့နော်ဟိုတိတ်ပြီးတော့အချိန်ကိုအဲ့လောက်ကြီးယူစရာမလိုဘဲနဲ့ရေးနိုင်လာတယ်ပေါ့နော်အဲ့တော့အဲ့လိုစာအုပ်ရေးတဲ့အခါမှာပေါ့နော်အဓိကဟိုဘလို調査ခဲ့ရလဲပေါ့အဲ့ဘလို့စူးစမ်းခဲ့ရလဲဆိုတော့အဓိကကျွန်တော်ဘာကြောင့်မေးချင်တာလဲဆိုတော့နောက်တစ်ချိန်မှာပေါ့နော်ဒီနှိပညာနဲ့ပတ်သက်တဲ့စာအုပ်တွေရေးကြမယ်ဆိုရင်ပေါ့နော်အဲသူတို့တွေအနေနဲ့ဟိုဒီတဲ့ဟိုအတွေ့အကြုံတွေဝေမျှသွားမယ်ဆိုလို့ရှိရင်ဒီတဲ့သူတို့ပို့ပြီးတော့လွယ်လွယ်ကူကူနဲ့ရေးနိုင်လာမယ်ပေါ့နော်ကိုသတိကိုအနေနဲ့ဖြစ်ခဲ့တဲ့အခက်အခဲတွေပေါ်မှာဘလို့ရင်ဆိုင်ကြော်ဖြတ်ခဲ့လဲဆိုတာလေးကိုပြောပြပေးပါဦးခင်ဗျာဟုတ်ဟုတ်ကဲ့အဲ့ဒီဟာကနည်းနည်းနှစ်ပိုင်းရှိမယ်တစ်ပိုင်းကတော့ရေးတဲ့အပိုင်းပေါ့နော်နောက်တစ်ပိုင်းကတော့ရေးပြီးနောက်ပိုင်းမှာအမှန်တကယ်စာအုပ်အနေနဲ့ဟိုဖြစ်ပေါ်လာဟိုအပိုင်းပေါ့နှစ်ပိုင်းပေါ့နှစ်ပိုင်းမှာဟိုရေးတဲ့အပိုင်းကကြတော့ကျွန်တော်တို့ကဒီဉာဏ်ပညာစာအုပ်ရေးတဲ့အခါမှာဟိုအရင်စာအုပ်တွေမှာစစချင်းစာအုပ်တွေမှာဆိုရင်တွေ့ရတဲ့အခက်တွေကဟိုပုံမှန်ဆိုရင်တခြားစာရေးဆရာတွေအနေနဲ့ဆိုရင်တော့ကိုကစာလေးရေးထားတယ်ဆိုလို့ရှိရင်ကိုရေးထားတဲ့စာကိုဟိုစာရိုက်ခိုင်းလို့ရမယ့်သူတွေရှိချင်ရှိမယ်ပေါ့နော်စာစီခိုင်းလို့ရတဲ့သူတွေရှိချင်ရှိမယ်ပေါ့ကျွန်တော်လည်းစစချင်းဉာဏ်ပညာစာအုပ်တွေရေးတော့ကိုအကျဉ်းရေးထားတဲ့စာအုပ်ဒီစာအုပ်ထုတ်နိုင်မှုအတွက်ကိုစာပြန်စီဖို့တွေအပ်ဖို့တယ်ပေါ့နော်အပ်ဖို့ဟိုစူးစမ်းခဲ့ဖို့တယ်အဲ့မှာသွားတွေ့ရတာကျွန်တော်တို့ကနှီးပညာနဲ့ပတ်သက်တဲ့စာအုပ်ကအဲ့လိုအပ်လို့မရအောင်တော့သွားတွေ့တယ်ဆိုရေးတဲ့သူကအရန်မှားတယ်ပေါ့နော်အရန်မှားတယ်ပြီးတော့ကုတ်တွေပါတယ်ဆိုရင်ကျွန်တော်တို့ကနှီးပညာစာအုပ်ကကုတ်ကစာလောက်အရေးတန်းလို့ရေးကြည့်တာကိုစာနဲ့ကုတ်နဲ့အားလုံးတန်းလို့ရေးကြည့်တဲ့အခါမှာဒီကုတ်ကိုတခြား format မလုပ်နိုင်ရင်အဆင်မပြေဘူးပေါ့နော်ဟိုအပ်လိုက်တဲ့သူကတော့ဒီကုတ်ကိုဘယ်လိုမှနားလဲမှာမဟုတ်ဘူးသူကဒီလိုလုပ်နေတယ်သူမဟုတ်တဲ့အခါကျတော့အဲ့တော့ဘာဖြစ်လာလဲဆိုတော့ဒီနှိပညာစာအုပ်ရေးရင်ကိုယ့်အကိုရေးပြီးကိုယ့်အကို format လောက်ရမယ်ဆိုတာဖြစ်လာတာပေါ့အဲ့တော့ဟိုအကျန်းရေးပြီးတော့ဟိုအချောကိုအပ်လိုက်ချင်တယ်ဆိုလို့မရနိုင်တော့ဆိုတာလေအဲ့ဒါလေးကလည်းအမှန်တကယ်တော့တက်ခဲတစ်ခုပါပဲကျွန်တော်ထင်ပါတယ်တော်တော်များများအဲ့ဒီအပိုင်းမှာလည်းကိုတော်တော်ခက်ကြနေတယ်ပေါ့နော်အားလုံးကိုအပီချောတွေထီကိုကိုယ်ရေးရမှာဖြစ်နေတာဆိုတော့
ဆိုတော့အဲ့ဒီဟာကအခက်အခဲတစ်ခုပေါ့အဲ့မှာအမှန်တကယ်ကျွန်တော်ကိုယ်တိုင်ဆိုရင်လည်းပဲဒီ publishing tools တွေကျွန်တော်ကျွမ်းကျင်တဲ့ဟာမျိုးမရှိပါဘူးဟို publishing နဲ့တင့်တော်တဲ့ဟာတွေဆိုရင်ဒီပိုကောင်းတယ်မှာ page maker တော့ဘာလို့ဖြစ်ရှိရရှိမှာပေါ့အဲ့လိုဟာမျိုးတွေကျွန်တော်မကျွမ်းကျင်ပါဘူးမကျွမ်းကျင်တော့ရိုးရိုးဒီ word processing software ဒီ LibreOffice writer ကိုသုံးပြီးတော့ပဲကျွန်တော်ရေးတာပါအမေကန်ကောင်းကျွန်တော်အဲ့လိုရွေးအဲ့ LibreOffice writer နဲ့ရေးလိုက်တာကိုကကိုယ့်အတွက်ကန်ကောင်းတာဖြစ်သွားတာသူ့မှာမြန်မာစာနဲ့ပတ်သက်တဲ့ support ကတော်တော်ကောင်းတယ်တော်တော်ကောင်းတယ်ဆိုတာအထူးသဖြင့်အဲ့ဒါဒီ work recommendation တော်တော်ကောင်းတဲ့အခါကျတော့စာရေးရတာစိတ်ဖြောင့်ပိုပထမဆုံးစာအုပ်မှာတော့အဲ့ဒါမရသေးဘူးမရသေးတော့ဟိုစာလုံး format လောက်လာတာစီရတာကိုတော်တော်လေးအာရုံစိုက်ရတယ်ပေါ့နော်စာလုံးတွေကအပေါ်တစ်ချောင်းကျန်အတစ်ချောင်းကျန်ဟိုအတွဲလိုက်စပြရမယ်စလုံးကအပေါ်မှာတစ်ဝက်ကျန်အောက်မှာတစ်ဝက်ကျန်နေရတော်တော်လေးကိုလက်ဝယ်အောင်လိုက်ပြီးညရတယ်။အဲ့မဲ့နောက်ပိုင်းကျတော့ LibreOffice ဟို writer မှာအဲ့လိုကိစ္စမျိုးလေးတွေကအစသူ့အထက်မှာလည်းကိုမြန်မာစာ dictionary ပါသွားပြီးတော့မြန်မာ word recommendation ကိုအဆင့်ပြေသွားတော့ကိုကစိတ်ပြတ်မှန်းနဲ့ရေးစရာရှိတာကိုတောက်လျှောက်ရိုက်ပြီးတော့ရေးသွားလို့ရတယ်။သူကသူ segment လုပ်ပြီးသူကသူ justify လုပ်တဲ့ကိစ္စတွေ line စီတဲ့ကိစ္စတွေအဆင့်ပြေသွားတော့ formatting မှာတော်တော်လေးတော့တတ်တာသွားတယ်။သုံးပုံတစ်ပုံတော့တတ်တာသွားတယ်နော်။ကျန်တဲ့ဟာတွေကျတော့ကျွန်တော်ကဒီ writer မှာဟိုဟာလောက်ထားတယ်ဒီ style မျိုး predefined style ပုံစံမျိုးပေါ့ predefined style ဆိုတော့မှာ code ဆိုရင်ဘယ်လို background ဘာဖြစ်ရမယ် border ဘယ်လောက်ဖြစ်ရမယ် pattern ဘယ်လောက်ဖြစ်ရမယ်ကျွန်တော်ဂျိုးချိန်ထားလိုက်ထားတယ်ရှေ့စာအုပ်တွေမှာဂျိုးချိန်ထားလိုက်အဲနောက်စာအုပ်တွေကျတော့မှာ code တွေဘာတွေ format လုပ်ချင်လဲဆိုတော့အဲ့ဒါထပ်လုပ်ပြန်မလို့တော့ select လုပ်ပြီးကိုဟို logo predefined လုပ်ထားခဲ့တဲ့ style လေးပြန်ရွေးပြလိုက်အောင်လေ format ကလုပ်ပြီးသားရတယ်ဆိုတော့နောက်ပိုင်းစာအုပ်တွေကျတော့မြန်သွားတယ်ပေါ့နော်အဲ့တော့မြန်သွားတော့ဟိုအစာပိုင်းစာအုပ်မှာကြာတယ်ဆိုတော့အဲ့လိုတစ်ခုချင်းအမှာ terminal မှာ run မဲ့ code ကို send မယ်ဆိုရင်တစ်မျိုးနောက်တစ်ခါ find directory structure ဆိုလို့ရှိရင်ပြောင်းပြောင်းပြန်ပြန်တစ်မျိုးကုတ်ဆိုရင်ပြောင်းပြောင်းပြန်ပြန်တစ်မျိုးဆိုတော့အဲ့ဒီအမျိုးမျိုးတွေကဟိုနောက်ပိုင်းစာအုပ်တွေကျတော့ကျွန်တော်ထပ်လုပ်ဆရာမလိုတဲ့ခါကျတော့မြန်သွားတာပေါ့နောက်ကိုရှင်းပြီးသားအောင်ပဲကျွန်တော်တင်ပြန်ရေးသွားလိုက်တာနောက်ဆုံးဘလောက်ထိဖြစ်လဲဆိုတော့ဒီမာတိကာနဲ့တက်ဆိုင်ရာအခန်းစဉ်လိုက်ခေါင်းစဉ်တွေကိုချိန်တဲ့ကိစ္စမျိုးတွေကအစရှင်းဘဲမှာ setting ပြီးသွားပြီဟိုရှင်းဆုံးကကာဘာပေးယူတာမျိုးကအစပေါ့နော်အဲ့ဒါလေးတွေကအစဟိုဘာရမဟုတ်တော့လက်ဝင်တဲ့ကိစ္စလေးတွေအဲ့ဒါလေးတွေကနောက်ပိုင်းကျတော့မလိုတော့ဘူးလေဒီ PO ကိုပဲကျွန်တော်ကရေးပြီးသားစာအုပ်ကိုပဲ copy ယူလိုက်တယ်ယူပြီးတော့မှအထွန်းအတွင်းနဲ့ content ပဲလဲပြောင်းလိုက်တယ်ဆိုတော့ခါကျတော့အဲ့လို formatting အပိုင်းမှာတော့နောက်ပိုင်းမှာအရင်ညံသွားတယ် formatting ကြောင့်တော့မကြတော့ဘူးပေါ့နော်ဟုတ်နောက်တစ်ခါစာရေးတဲ့အခါလဲကျွန်တော်ကဘာသွားတရေထားမိလဲဆိုတော့စာရေးရတာကြာတာနဲ့ညံတာမှာသွားတွေ့တာအရင်တော့စာရေးရတာကြာတယ်ဆိုတော့ကြာတဲ့အကြောင်းညံတော့အများကြီးရှိတယ်ပေါ့လေအကုန်လုံးတော့ဟိုကျွန်တော်လည်းပဲခေါင်းထဲမှာဟိုတန်းစီပြီးတော့ဟိုပြောတတ်ဖို့ပေါ့ဒါပေမဲ့အကျမ်းများဖြင့်ဘယ်လိုဟာမျိုးဆိုကျွန်တော်တို့ကရှင်းပြတဲ့အခါမှာစာဖတ်တဲ့သူကိုနားလဲစေချင်တာလေဟိုစာနဲ့ရေးပြီးတော့နားလည်အောင်ရှင်းပြရတဲ့ကိစ္စလည်းပဲအမှန်တကယ်လွယ်တော့မလို့တချို့ကိစ္စတွေကပြလိုက်ရင်တစ်ချောင်းနဲ့ပြီးမဲ့ကိစ္စကိုစာနဲ့လှက်ပတ်ပြီးပြောနေရတယ်ဆိုတော့စိတ်မရှိချင်တဲ့နေရာတွေကျွန်တော်အများကြီးတွေ့ရတယ်ပေါ့နော်ဒါပေမဲ့ရေးပါများလားတော့အဲ့ဒါလေးကတိလာတယ်ဗျတိလာတယ်ဆိုတာဟိုပြောတတ်တဲ့ဟိုစာနဲ့ပေါ့နော်ဟိုပြစရာမလိုပဲနဲ့လက်တွေ့ပြစရာမလိုပဲနဲ့စာနဲ့ဘလို့ပြောရင်တော့ညင်တော့တယ်ဆိုတာလေးကတဖြည်းဖြည်းနဲ့ရင်းရင်းနဲ့မှတိလာတဲ့ဟာလေးတွေဆိုတော့ဒီစာအုပ်ရေးတဲ့လူတွေတက်ကြမယ်ဟာလေးဒါနောက်တစ်ခုလို့မြင်တယ်ပေါ့နော်ပထမတစ်ခုကတော့ခုနကပြောတဲ့ကိုယ်တိုင် format လုပ်နေရတာအလုပ်တစ်ခုနောက်တစ်ခုကကျတော့ဟာပြောလိုက်တာကိုစာဖတ်တဲ့သူကနားမလည်ပါမလားဆိုတော့စိတ်ပူမှုလေးပေါ့ပူမယ်ဆိုလည်းပူချင်စရာပဲလွယ်တာတော့တော်တော်များများဒီစာနဲ့ဟိုတစ်ချောင်းနဲ့နဲ့ဟိုလက်တွေ့ပြလိုက်ပြီးမဲ့ကိစ္စကိုစာနဲ့သုံးညနာလောက်ရှင်းနေရတယ်ဆိုတဲ့ကိစ္စမျိုးတွေကဟိုရေးရတဲ့သူကိုနှိုက်ကလည်းပဲစိတ်ကမရှိတော့ဘူးရင်းရင်းနဲ့ငါဒါလေးလုတ်ပြလိုက်ခဏလေးနဲ့ပြီးမှာကငါ့မှာအခုတော့တန်းစီရေးနေရတယ်ဆိုတာမျိုးအဲ့ဒါမျိုးလေးတွေကိုနည်းနည်းလေးနားလည်သွားပြီး flow လေးမိသွားပြီးဆိုရင်ကျတော့လည်းပဲပြီးရတာမြန်တော့နောက်ပိုင်းစာအုပ်တွေမြန်တယ်ဆိုတော့အဲ့ဒါမျိုးလေးတွေပေါ့နော် format နဲ့ဟိုဟာအစင်းနဲ့ရသွားတယ်အခုနောက်ပြောတဲ့စာဖတ်သူဘယ်လိုပုံစံဆိုရင်တော့နားလည်လောက်တယ်ဆိုတော့ဟာရှေ့မှာနမူနာရခဲ့ပြီးသားဆိုတော့အဲ့ဒီ flow အတိုင်းကိုလိုက်ရှေ့သွားလို့ရသွားတာမျိုးတွေနဲ့မြန်သွားတယ်ပေါ့နော်ဒါကကျွန်တော်ဟိုရေးတဲ့အပိုင်းပေါ့နောက်ပြဿနာကရေးပြီးရောနဲ့မပြီးရေးပြီးစာအုပ်ဖြစ်အောင်ဟိုလုပ်တဲ့အပိုင်းရှိသေးတယ်စာအုပ်ဖြစ်အောင်လုပ်တဲ့အပိုင်းမှာ ebook နဲ့ print ပုံနဲ့နှစ်ပိုင်းပေါ့ ebook ရဲ့ပြဿနာကတော့ဘာလဲဆိုတော့ဟိုကျွန်တော်တို့ခုတ်ခုကြောက်ပါတယ်ပေါ့လို့ရခုတ်ခုကြောက်ပါတယ် ebook ကိုထုတ်လိုက်တယ်ဟို PDF တွေပါထုတ်လိုက်တယ်ထုတ်လိုက်တယ်ဆိုလို့ရှိရင်အလွယ်တကူပြန်သွားနိုင်တယ်တကယ်တမ်းကဖြစ်မယ်ဆိုလို့ရှိရင်ပေါ့နော်အဲ့ဒီဟာကိုစိတ်ပူရတဲ့အတွက်ကြောင့်မဟုတ်လို့ဒါကိုအမှန်တကယ် marketable ပေါ့အမှန်တကယ်ကိုယ့်ရဲ့လုံအားပေါ်မှာထိုက်တန်တဲ့အကျိုးရလဒ်တစ်ခုရအောင်ဒီ ebook တစ်ခုတည်းကနေသွားဖို့ဆိုတဲ့ကိစ္စတော်တော်လေးကိုစဉ်းစားခက်တဲ့ကိစ္စအခုဒီ rotation စာအုပ်တွေဆိုရင်ဟိုပုံမှန်ဆိုရင်ကျွန်တော်အကြီးအရှေ့ကြီးရတဲ့အထူးကြီးရတဲ့စာအုပ်ဆိုရင်ကျွန်တော်လုပ်ပြမှာမဟုတ် ebook ebook အနေနဲ့ဖြန့်ပြမှာမဟုတ်ဘူးအဲ့တော့ကိုကစာမျက်နှာလုံးလေးကကိုမှတော့ပြင်မှန်မှန်ရေးထားလိုက်ရပြီးတော့အပြင်မှာပြန်သွားတယ်ဆိုလို့ရှိရင်ရေးရတဲ့သူကပြေရောပေါ့နော်ဒါပေမဲ့အခု rotation စာအုပ်လေးကျတော့စရေးကလေးကအတူလေးတွေရေးတာကဲဟိုဟာဖြစ်ပေါ့နော်အားလုံးဟိုအဆင်ပြေဖို့အဓိကပါပဲကျန်တဲ့ကိစ္စနောက်မှရှင်းမယ်ဆိုတာမျိုးလေးနဲ့ဟိုတိတ်ပြီးတော့ဒါကိုစိတ်ပူနေတော့ပဲနဲ့ဖြန့်လိုက်တဲ့အချိန်မှာမထင်မှတ်ဘဲနဲ့ဟိုအခုခေတ်ကာလပြောင်းခေတ်တည်ပြောင်းသွားလို့ပဲလားတော့မသိဘူးပေါ့နော်စာဖတ်တဲ့သူတွေကလည်းပဲဒီစာအုပ်တွေကတန်ဖို့တန်ဖို့ထားလာတဲ့အခါကျတော့အဆင်တော့ပြေသွားတယ်ပေါ့နော်ဟိုအပြင်မှာတလောက်ကြီးဟိုဖြန့်လာတာမျိုးတွေတိတ်ပြီးတော့မတွေ့ရတော့ပဲတန်ဖို့ထားပြီးတော့အမှန်တကယ်ဝယ်ပြီးတော့အမှန်တကယ်ဖတ်ကြတာကိုတွေ့ရတယ်ပေါ့နော်ဒါဟို PDF နဲ့ပတ်သက်ရင်တွေ့ရတယ်အကဲကဲပါ
ဟိုပုံလိုက်စာအခက်ခဲရတော့ပြောရမယ်ဆိုရင်တော်တော်များလိမ့်မယ်ဒါပေမဲ့ကျွန်တော်အကုန်လုံးကြီးတွေမပြောတော့ဘဲနဲ့လူရင်းနှစ်ချုပ်ပြီးပေါ့နော်လူရင်းနှစ်ချုပ်ကကျတော့ပုံလိုက်စာရဲ့ပြဿနာပါလဲဆိုတော့ရှုံးတာရှုံးတဲ့အကြောင်းအရာကျွန်တော်တို့ကအခကျင်းငွေတွေအရင်အဆင့်တွေအရင်များတဲ့အတွက်ကြောင့်မလို့ရှုံးတာအော်ပုံနှိပ်ခတစ်ခါရှိတယ်နောက်တစ်ခါဟိုဒီဇိုင်းအခဒီဇိုင်းတွေပါလေလို့အပ်မယ်ဆိုရင်ပေါ့နော်ဟိုမျက်နှာပုံဒီဇိုင်းတွေအပ်မယ်ပါညာဆိုလို့ရှိရင်ရှိမယ်အဲ့အတွက်အဖို့ခတယ်ရှိမယ်နောက်ဟိုနာဟိုဟိုဖလင်ထုတ်တာတွေပါတွေအတွက်ကိုဒီပုံနှိပ်ခမှာနောက်အဖို့ခတွေလာအောင်မယ်နောက်တစ်ခါဘာခလာမလဲဆိုတော့ကျွန်တော်တို့ကဟိုဖြန့်ချီရေးခလာမယ်နောက်တစ်ခါဘာခလာမလဲဆိုတော့စာအုပ်ဆိုင်ကိုပေးရတဲ့အခိုခလာမယ်ဆိုတော့အခိုခတွေအရင်များတယ်များတဲ့အခါကျတော့ဟိုစာအုပ်တော့မှာပုံနှိပ်ဆက်ကိုတင်ပြီးတော့ခုနပြောတဲ့ဒီဇိုင်းတွေဖလင်ထုတ်တာတွေဟိုပလိပြားထုတ်တာတွေပုံနှိပ်တာတွေရတယ်စာအုပ်ရဲ့စာအုပ်ကုန်ကျစာအုပ်တန်ဖိုးရဲ့ထောက်ဝက်လောက်ရှိပါတယ်ဥပမာစာအုပ်တော့ကဟိုနဲ့ရောက်မယ်ဆို9000နဲ့ရောက်မယ်ဆိုလို့ရှိရင်2000 2500လောက်ကအဲ့ဒီပုံနှိပ်ကုန်ကျစေးဘက်ကိုသွားမှာပါအဲ့တော့စာရေးတဲ့သူကကိုယ့်အတွက်တဝက်ကြံတယ်ဒါပေမဲ့တကယ်တမ်းအဲ့တော့ကတကယ်မကြံဘူးဖြန့်မယ်ဆိုလို့ရှိရင်ဖြန့်ကြည့်ရောပါဆက်နဲ့ပေးရတယ်20ရာခိုင်နှုန်းလို့100ရာခိုင်နှုန်းလို့စာအုပ်ဆိုင်ပေါ်တင်မယ်ဆိုအဲ့လိုပဲ100ရာခိုင်နှုန်းလို့20ရာခိုင်နှုန်းလို့ပေးရတဲ့အခါကျတော့ဟိုစာရေးတဲ့သူကဟိုလှုပ်အားရှုံးတယ်နောက်ဆုံးဖြားချလိုက်တော့စာအုပ်တော်အလုံးမှာကိုယ့်အတွက်ကြံတဲ့ဒီဟိုအကျိုးမြတ်ကဟိုလောက်ပဲ 10% လောက်ပဲကျန်တာမျိုးဟိုအလုံးလုံးကျန်မှာ 20% လောက်ပဲကျန်တာမျိုးဖြစ်နေတယ်ကျွန်တော်အဲ့ဒီဟာအရင်ခံတယ်ဒါပေမဲ့ဒီအခုကျွန်တော်ကရှေ့စာအုပ်တွေလုတ်ဘူးတဲ့အတွက်ကြောင့်မဟုတ်လို့ဘာခံလာသွားလဲဆိုတော့ဟိုအဲ့ဒီပြဿနာတွေကိုကျွန်တော်တော့ဘယ်လိုဖြေရှင်းလိုက်ဆိုအဲ့ဒီအဆင့်လေးအကုန်လုံးကျော်လိုက်တယ်နော်ပုံနှိပ်တိုက်ကိုအပ်တဲ့ကိစ္စအစားတိုက်ရိုက်တယ်ပုံနှိပ်တိုက်နေတယ်လည်းကိုကသိလာပြီဆိုတော့ပုံနှိပ်တိုက်ကိုတိုက်ရိုက်အပ်တဲ့အကြောင်းမျိုးတိုက်ရိုက်စည်းပဲကုန်တော့လေယာရဲကနေအဆင့်ရောအဆင့်မလို့တော့ဘူးပေါ့နော်နောက်တစ်ခါကကွဖြန့်ချီကျွန်တော်ဘလူးမန်ဖြန့်ခိုင်းတော့ဘူးကို့ဖာသာကိုပဲဟိုကို့ Facebook အကောင့်မှာပဲကြော်ညာပြီးတော့ဟိုကို့ကိုဖြန့်တယ်ပေါ့နော်နောက်ကစာအုပ်ဆိုင်တွေပေါ့မတင်ဘူးဟိုတင်ဖို့အစီအစဉ်မရှိဘူးဘာကြောင့်အဲ့တင်ဖို့အတွက်ဟိုပြရတဲ့ဟိုဟာနဲ့ခုနပြောတဲ့ percent နဲ့ဒီတင်ဖို့အတွက်လူတွေလိုက်ပြီးပို့ရတာနဲ့ငွေပြန်သိမ်းရတာနဲ့ဟာဒီလုပ်ငန်းနေနဲ့ဒီစာအုပ်ရဲ့အကျိုးမြတ်နဲ့ဘလူးမန်မကံပြီးတော့ကြောင်းလို့ဟိုတင်ဖို့မရှိဘူးပေါ့နော်အဲ့တော့ကျွန်တော်ကစာအုပ်ကိုဟိုဖြန့်ချီကုန် percentage တွေပေးစရာမလိုတော့ဘူးစာအုပ်ဆိုင် percentage တွေပေးစရာမလိုတော့ဘူးအချို့လည်းတင်ပေးစေချင်တာရှိပေမဲ့ဒါကျွန်တော်တင်လို့မရတာပါအကြောင်းအရာဘယ်လိုကိစ္စတွေရှိလို့တင်လို့မရတာပါတင်ရတာဘယ်လိုမှကိုက်မှာမဟုတ်လို့ပေါ့နော်ဟိုနည်းပညာစာအုပ်ဆိုတာအလုံးလုံးရောင်းရမှာ1000ပေါ့နော်1500ပေါ့နော်ဟိုသူများရလို့အုပ်ရေ9000 6000 1000လို့ရောင်းရမှာတမျိုးပေါ့နော်အဲ့ခါကျတော့ဟိုဒါကတော့စာအုပ်ပုံနှိပ်ထုတ်ဝေတဲ့အချိန်မှာတွေ့ရတဲ့အခက်အခဲလေးတွေပါအဲ့ဒီဟာတွေတော့ကျွန်တော်အခုဖြေရှင်းတဲ့နည်းလမ်းကတော့ကိုယ်တိုင်ထိုက်ရိုက်ပြီးတော့ကိုယ်တိုင်ထိုက်ရိုက်ဖြန့်တဲ့နည်းနဲ့ဖြေရှင်းပါအဲ့တော့ကျွန်တော်တို့အဲ့စာအုပ်ထုတ်ရေးနဲ့ပတ်သက်တဲ့အရေးတွေနဲ့ပတ်သက်တဲ့ဟာကြုံရမယ့်အခက်အခဲတွေနဲ့ပတ်သက်တဲ့အပိုင်းကတော့ဒါကတော့ဟိုဖြစ်သွားတာပေါ့နော်အဲ့တော့ကျွန်တော်နောက်တစ်ခုမေးချင်တာကအဲကိုကြီးမောင်နေနဲ့စာရေးတဲ့ခါမှာပေါ့နော်အဲဒါကျွန်တော်ကိုယ်တိုင်လည်းစာတင်တဲ့သူတစ်ယောက်ဆိုတော့ပေါ့နော်ကျွန်တော်ဖြစ်လက်ရှိတဲ့ပြဿနာကဘယ်လိုပဲဒီဟာနဲ့ပတ်သက်ပြီးတော့ဟိုစာရေးတော့မယ်ပေါ့နော်ကျွန်တော်တို့စာအုပ်တွေကိုကျွန်တော်ကြည့်ကြည့်တဲ့ခါမှာအဲစာအုပ်တွေပေါ့ကိုကြီးမောင်ဖတ်ရေးထားတဲ့စာအုပ်တွေကပါတို့တွေ့ရလဲဆိုကိုကြီးမောင်ကိုယ်တိုင်တိတိချာချာနားလည်ပြီးတော့มาတိပြီးတော့มาပေါ့เนาะဟိုဘယ်လိုပြောမလဲဟိုကကျွန်တော်ပြော reproduction မဟုတ်ဘူးအဲတခုခုကနေပြန်ပြီးတော့ copy ကူးထားတာမဟုတ်ဘူးပေါ့เนาะကိုတိုင်နားလည်ပြီးတော့တကယ်တိတဲ့အပေါ်မှာပြန်ချရေးတဲ့စာအုပ်တွေဖြစ်နေတာကဒါထူးခြားချက်တခုအနေနဲ့ကျွန်တော်တွေ့ရပေါ့เนาะအဲတချို့ကျွန်တော်အဲ့လိုမျိုးစာအုပ်တွေတွေ့တဲ့ထဲမှာအဲ့လိုမျိုးပေါ့เนาะကျွန်တော်ကြည့်လိုက်ခဲ့တိတယ်ဒါဘယ်ကနေကူးထားတယ်တဏျာနဲ့ကူးထားတယ်ပေါ့เนาะအဲအဲ့လိုမျိုးပေါ့เนาะအဲအဲ့လိုမျိုးလေးတွေတွေ့တဲ့ခါအဲ့ဒီဟာကိုအားဆိုင်ရတဲ့ဟိုဟာကဟိုနောက်ကကျွန်တော်အထင်ပြောရရင်အတွေ့အကြုံတွေအများကြီးအဲရှိဖို့လိုအပ်လိမ့်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်အဲအဲ့ဒီဟာနဲ့ပတ်သက်ရောကိုကြီးမောင်ရဲ့အမြင်ကဘယ်လိုရှိလဲအားသိချင်ပါတယ်ဟုတ်ကျွန်တော်တို့ဆိုလိုတာကဗျာကျွန်တော်တို့ဒီအနည်းပညာရေးနဲ့ပတ်သက်တဲ့စာအုပ်တွေရဲ့ဟိုအခုဆိုလို့ရှိရင်ဥမာကိုကြီးမောင်စာအုပ်တွေ PDF တွေပေါ့ကျွန်တော် online မှာလည်းကျွန်တော်စောင့်ကြည့်တယ်အဲ့လိုပေါ့နော်စောင့်ကြည့်တဲ့အခါမှာအဲ့လိုမျိုးဖြန့်ကြတာမတွေ့ဘူးဗျ group တွေကျွန်တော်တွေ့တဲ့များ group တွေမှာအဲ့လို e-book တွေဖြန့်ကြတာမတွေ့ဘူးဆိုတော့အဲကျွန်တော်အမြင်ပြောရင်အဲ့လိုတကယ်ကိုယ်ကိုယ်တိုင်သိပြီးတော့ထွက်လာတဲ့အနေထားပုံမှာလူတွေကတံပိုးထားကြတယ်ပါမယ်ဆိုတဲ့အပြင်နောက်ပြီးကိုကြီးမောင်ရဲ့ဟိုအရင်တော့ရေးခဲ့တဲ့အဟာတွေနောက်ပြီးတော့ကိုကြီးမောင်ရဲ့ဒီဟိုနာမည်တွေနဲ့လည်းဆိုင်မယ်လို့တော့ကျွန်တော်တို့ထင်တာပေါ့နော်အဲ့ဒီအဲ့တော့ကျွန်တော်မေးချင်တာကအဲ့လိုစာအုပ်ထုတ်ဖြစ်လာတဲ့အခါမှာကိုကိုယ်တိုင်တီထွင်ကိုကိုယ်တိုင်သိပြီးတော့မှအာနဲ့နောက်ပြီးတော့ကြံတဲ့ဟိုဘယ်လိုထုတ်ကြတဲ့ပုံမှာမူတည်ပြီးတော့ဘယ်လိုဟိုအမြင်ရှိလဲပေါ့အဲ့ဒါလေးကျွန်တော်သိချင်ပါတယ်ဟုတ်ဟုတ်ကဲ့အဲ့ဒါကဟိုညပညာစာအုပ်တွေကကျွန်တော်တို့လည်းလေ့လာစာမှာဟိုကြုံမှုပါတယ်စာရေးသူကဘာသာရပ်ကိုကိုယ်တိုင်ကျွမ်းကျင်လို့ရေးတာမျိုးမဟုတ်ဘဲနဲ့ဟိုဘာသာပြန်ရေးတာမျိုးပေါ့နော်တခုခုကိုမြင်ညံ့ပြီးတော့ရေးတာမျိုးပေါ့အဲ့လိုရေးတဲ့စာအုပ်တွေကကျွန်တော်လည်းဖတ်ခဲ့မှုပါတယ်စာဖတ်တဲ့သူအတွက်ကျွန်တော်အနေနဲ့ဟိုတဲ့တဲ့ပဲပြောရရင်တော့အချိန်ကုန်သွားတာပဲဖတ်တင်တာပါပဲဘာလို့အချိန်ကုန်သွားတာပဲဖတ်တင်တာများလဲဆိုတော့ဒီညပညာစာအုပ်ဆိုတာအဲ့လိုတွားလို့မရဘူးသူ audience နဲ့သူရှိတယ်ပေါ့နော်ဥပမာနိုင်ငံခြားမှာရှိတဲ့အင်္ဂလိပ်ဘာသာနဲ့ရေးထားတဲ့စာအုပ်ဆိုတာသူ့ပေးတဲ့နဲ့သူ့ data အတွက်သူ့နေရာအတွက်အံဝင်တဲ့
ဟိုအကောင်းနဲ့သူဟာလည်းအဲ့လိုကောင်းလို့ဆိုပြီးတော့မြန်မာလိုပြန်ပြီးတော့ဒီမှာပြန်ပြီးတော့ဘာသာပြန်ရေးလိုက်တယ်ဆိုတဲ့နေရာမှာကျွန်တော်တို့ကအားနဲ့ချက်ကအဲ့မှာနှစ်ချက်ကတန်းထွက်တာလေပထမတစ်ချက်ကဘာလဲဆို audience မကိုက်တာပေါ့နော်ဟိုနိုင်ငံ audience နဲ့ဒီနိုင်ငံ audience နဲ့မတူဘူးဟိုနိုင်ငံလူရှင်းပြလို့ရတဲ့ပုံစံနဲ့ဒီနိုင်ငံလူရှင်းပြလို့ရတဲ့ပုံစံမတူဘူးဆိုတော့ဟိုနိုင်ငံကလူဒီလိုရှင်းပြလို့နားလည်ခဲ့ပေမဲ့ဒီနိုင်ငံကလူဒီလိုရှင်းပြလို့နားလည်ခြင်းမှာနားလည်မယ်ဆိုတဲ့ဟာကတစ်ပိုင်းနောက်တစ်ခုကအဲ့ဒီအခက်အခဲရှိနေတဲ့အချိန်မှာရေးတဲ့သူကိုနိုင်ကွာဘာသာရပ်ကိုကျွမ်းကျင်လို့မဟုတ်ဖက်နဲ့ဟို dictionary ကောက်ကင်ပြီးတော့ဟိုစိတ်ထင်တဲ့ဒီလိုရေးတဲ့အသုံးအနှုန်းတွေပေါ့နော်အသုံးအနှုန်းတွေကအစနည်းပညာကြီးပဲနဲ့မကဘူးဒီနည်းပညာအသုံးအနှုန်းတွေကအစအဲ့ဒါကိုရေးလိုက်တဲ့အခါမှာငကူကမှ audience မတူလို့ environment မတူလို့နားလည်ရခက်မဲ့အကြောင်းအရာတစ်ခုကပို့ပြီးတော့နားမလဲစရာဖြစ်သွားပြီးတော့ပေါ့နော်ပို့ပြီးတော့ဟိုစာဖတ်တဲ့သူအတွက်ကဖတ်တာဖတ်လိုက်ရတယ်ဟိုဘာမှန်းကိုမသိလိုက်ဘူးဆိုတာမျိုးတွေကျွန်တော်တို့လည်းပဲကိုယ်တိုင်ကြုံမှုပါတယ်ကြုံမှုတယ်ဆိုကျွန်တော်တို့လေ့လာစာအချိန်မှာစာအုပ်တွေဖတ်ခဲ့ဘူးလို့ပေါ့နော်အခုနောက်ပိုင်းတော့အဲ့လိုသဘောသဘောမျိုးနဲ့စာအုပ်တွေကျွန်တော်လည်းတွေ့တော့တွေ့နေရပါတယ်တွေ့နေရတဲ့အခါကျတော့ပြဿနာဘာလဲဆိုတော့ဟိုလေ့လာသူတွေမှာလည်းပဲလေ့လာသူတွေမှာလည်းပဲနှိစက်မှုကကျွန်တော်ဆရာပါကိုတီအားလို့ရှိတယ်ကျွန်တော်တို့ရှိတယ် online မှာကျွန်တော်တို့နည်းနည်းလေးဒီနည်းပညာနဲ့ပတ်သက်ပြီးတော့ဖြန့်ဝေနေတဲ့သူညှောက်ဝေနေတဲ့သူရှိတယ်ဒီလူတွေနဲ့နှိစက်တဲ့လေ့လာသူရှိတယ်ဆိုတော့မနှိစက်တဲ့လေ့လာသူကလည်းရှိတယ်မနှိစက်တဲ့လေ့လာသူတွေကလည်းအများကြီးရှိမှာအဲ့မနှိစက်တဲ့လေ့လာသူကမသိဘူးဘာလို့အာကိုလို့အာကိုကမှမသိဘူးပေါ့နော်ဘာလို့မေးလို့မေးရမှန်းမသိဘူးပေါ့အဲ့ခါကျတော့ဒီမသိတဲ့သူတွေကတော့ဟိုလေ့လာစရာဟိုဟိုလိုအပ်နေတဲ့အချိန်မှာဒီလိုအကြောင်းဒီလိုစာအုပ်မျိုးတွေပေါ့နော်ဒီလိုခုနပြောတဲ့ဘာသာပြန်ထားတဲ့စာရေးသူတွေကိုယ်တိုင်ကျွမ်းကျင်မှုတောင်းမဟုတ်ဖဲနဲ့ဘာသာပြန်မြည်ရေးထားတဲ့စာအုပ်မျိုးတွေဒါတွေကိုအာကိုအာသာပြုမိကြတတ်တယ်ပေါ့နော်အဲ့မှာစိတ်ပူလာတာအာကိုအာသာပြုမိမှာအာအဆင်မပြေပါဘူးဆိုပြီးလက်လျှော့သွားမှာတော့မှဟိုစိတ်ပူလာမှာမျိုးတွေရှိတယ်ပေါ့နော်အဆင်မပြေပါဘူးဆိုပြီးလက်လျှော့သွားမှာတစ်ပိုင်းနောက်တစ်ပိုင်းကဘာလဲဆိုတော့ဟိုအမားပေါ့နိပညာအမားပေါ့နော်ဟိုနိပညာအမားတွေကိုအမှန်ထင်ပြီးတော့ဒီပေါ်မှာသွားပြီးတော့ဟိုရှေ့ဆက်မိလို့ရှင်ဒီအမားကိုအမှန်ထင်ပြီးအချိန်နေကြပြီးတော့ဒီလိလာသူရဲ့အချိန်နေဆုံးရှုံးတာမျိုးတွေဒါတွေကဟိုဖြစ်နိုင်ပါတယ်ဖြစ်နိုင်တဲ့အခါကျတော့ပြဿနာအဲ့ဒီပြဿနာကိုကျွန်တော်တို့ကဟိုဖြေရှင်းလို့ရမယ့်နည်းလမ်းကကျွန်တော်အခံယူချက်ကတော့ဒီကျွန်တော်ခုသင်တန်းလဲဖွင့်တယ်စာအုပ်တွေလည်းရေးတယ်ဟိုတကယ်တမ်းဒီဟာကျွန်တော်ရဲ့ပထမအရင်တော့ဆိုရင်ဒါ primary လုပ်ငန်းမဟုတ်ဘူးအဓိကလုပ်ငန်းမဟုတ်ဘူးအဓိကကျွန်တော် software ရေးတယ် website ရေးတယ်နောက်ပိုင်းဒါတွေလုပ်တယ်ဆိုတော့အဲ့လိုခုနပြောတဲ့မှားနေတဲ့ဟိုသင်ယူသင်ကြားမှုတွေမှားနေတဲ့အဲ့လိုမျိုးနည်းပညာ resource တွေရှိတဲ့အခါကျတော့ဒါတွေကိုကျွန်တော်တို့ကတောင်းလှန်ဖို့ဒါတွေကိုကျွန်တော်တို့ကဟိုဖြစ်ဖို့ဆိုလို့ရှိရင်ကိုကမှန်တဲ့နီလမ်းမှန်ကိုများများဖြန့်ဖြူးဖို့ပဲရှိတယ်ပေါ့နော်အဲ့ဒီဟာတွေကိုသွားပြီးတော့ဒါတွေတော့မလုံနဲ့ဒါတွေကတော့မှားနေတယ်ဆိုလိုက်ပြောနေကျွန်တော်တို့ကဘာဖြစ်တာလဲဆိုတော့ဟိုအဆင်မပြေဘူးဟိုလူတိုင်းရဲ့နားထဲကိုပေါက်ဖို့လည်းခက်တယ်ဟိုပေါက်တဲ့သူတွေခြေထဲမှာဒါတစ်ယောက်နဲ့တစ်ယောက်ကတော့ကစားဖြစ်ပြီးတော့အမြင်မကြည်စရာဖြစ်သွားတာပဲရှိတယ်ဆိုတော့ဟိုကျွန်တော်တို့ပိုကောင်းတဲ့နေရာတော့ဘာလို့မြင်လဲဆိုတော့ဟိုသင်ကြားပုံနည်းစနစ်ကိုတချို့တွေအဲ့လိုမျိုးသင်နေတာကိုမကြိုက်ရင်ကိုကမှန်တဲ့နည်းနဲ့ပို့ပြီးတော့ပေါက်ရအောင်သင်နိုင်မယ်နောက် resource တွေမျှဝေနည်းပညာ resource တွေမျှဝေတဲ့အခါမှာမျှဝေမျှဝေနည်းမှားတယ်လို့ထင်ကိုဘက်ကမှန်တဲ့မျှဝေမှုကိုများများလုပ်မယ်ပို့ပြီးတော့ပေါက်ရအောင်လုပ်မယ်ဆိုတာမျိုးကိုပဲရည်ရွယ်ပြီးတော့ကျွန်တော်လုပ်ဖြစ်ခဲ့တယ်ပေါ့နော်ဒါကြောင့်မလို့အခုလက်ရှိမေးလက်စာမေးခွန်းဖြစ်တဲ့ဒီလိုစာအုပ်မျိုးတွေပုံမှန်ဘယ်လိုသဘောထားလဲဆိုတော့ဒီလိုစာအုပ်မျိုးတွေကတော့လေ့လာသူတွေအတွက်အချိန်ကို၎င်းဆုံးရှုံးစေမယ်ငွေကြေးအဖြစ်တော့အများကြီးဆုံးရှုံးနေမှာဆုံးရှုံးမယ်ပေါ့နော်စာအုပ်ဖြစ်နေတဲ့အတွက်ကြောင့်မလို့ဟိုဒါပေမဲ့ခုနကပြောတဲ့အချိန်ကိုဆုံးရှုံးစေပြီးတော့တချို့ဆိုလို့ရှိရင်လမ်းချော်သွားနိုင်တဲ့အမျိုးရှိတဲ့အခါကျတော့ဒါမျိုးမဖြစ်စေချင်ကျွန်တော်တို့ဘက်ကလုပ်ရမှာတော့ဒီလို resource မျိုးများများကျွန်တော်တို့ဘက်ကဟိုဖန်တီးပေးဖို့လို့ပဲကျွန်တော်ကတော့ခင်ဗျာအဲ့တော့အဲကျွန်တော်တို့ဒါတော့ကျွန်တော်ကစာအုပ်နဲ့ပတ်သက်တာပဲမေးမှာဆိုတော့ဗောနော်ကျွန်တော်ကိုယ်တိုင်နဲ့တချို့အတွေ့အကြုံလေးတွေပြန်ပြီးကြားရတဲ့ဟာလေးတွေရှိတယ်ဗောနော်အဲ့ထဲမှာဟိုသူတို့နေရနေတက်လာတဲ့အခါမှာသူတို့ရင်းနှီးမြှုပ်နှံမှုကတအားကြီးတယ်ဗျအဲ့မှာသူတို့လိုချင်တဲ့ target အထိကိုသူတို့မရောက်တော့တဲ့အခါသူတို့နောက်ပြန်လန်သွားပြီးတော့လေဘလို့မှပြန်ဆလို့မရတဲ့သူတွေကိုကျွန်တော်တွေ့ဘူးတယ်အဲ့တော့ဗောနော်ဒါကိုကြီးမောင်ပြောတာနဲ့ဆက်ဆက်ပြီးတော့ဗောနော်အဲ့ဒါတော့ကျွန်တော်တို့ဟိုဟာဒါတော့ဒီ topic တွေမှာမပါတဲ့အခါကျတော့အဲ့တော့ကျွန်တော်နောက်ထပ်မေးခွန်းတစ်ခုမေးချင်ပါတယ်အာအဓိကအဲဒါကိုကြီးမောင်လည်းစာတင်တယ်ကျွန်တော်လည်းစာတင်တယ်ဗောနော်အဲကျွန်တော်စာအုပ်ရေးကြည့်တယ်ဗျကျွန်တော်စာအုပ်ရေးကြည့်ရကျွန်တော်ပြဿနာဘာဖြစ်နေလဲဆိုတော့ကျွန်တော်ပြောချင်တာတွေကိုထိမ့်မရဘူးအကန့်အသတ်လုပ်မရဘူးဖြစ်နေတယ်ပြောချင်တာအရင်များရတယ်ဗောနော်အဲ့တော့အဲ့ဒီနေရာမှာလေကိုကြီးမောင်ကကြာတော့အဲ့အခုစာအုပ်တွေကိုကျွန်တော်လေ့လာကြည့်ကိုကြီးမောင်ပြောချင်တဲ့နေရာကိုဘောင်ဗောနော်အကန့်နိုင်တယ်ဗျအဲ့ဒါအဲ့ဒီဒါမဲ့ကျွန်တော်တွေးကြည့်တာတော့ပထမဆက်စားချင်းစာအုပ်တွေမှာဆိုတချို့နေရာတွေမှာတော့အဲ့ဘောင်ကဗောနော်အဲ့ဒီဘောင်ကတချို့နေရာတွေလွန်တယ်ဗျတချို့နေရာတွေကရောက်ကျော်သွားတယ်အာကျွန်တော်ဖတ်ကြည့်တာဗောနော်တချို့နေရာတွေကျော်သွားတယ်ဒါမဲ့နောက်ပိုင်းအဲ့လိုမဟုတ်ဘူးဗျနောက်ပိုင်းအခုကျွန်တော်တွေ့တဲ့ဒီဟိုဟာမဟုတ်နောက်ဆုံးစာအုပ်၅အုပ်ပေါ့နော်အဲကိုကြီးမောင်ပြောချင်တာဘာလဲပေါ့နော်ဘောင်ကိုတော်တော်လေးတိတိကျကျကန့်သက်လိုက်နေတယ်ဗျအာအဲ့ဒီဟာဘယ်လိုမျိုးနဲ့ကန့်သက်လိုက်တာလဲဘယ်လိုစဉ်းစားလဲပေါ့ကျွန်တော်တကယ်တမ်းပြောရရင်ကျွန်တော်တို့ကဒီ accept ဆိုတာဒီ step တစ်ခုပြီးရင်နောက်ထပ် step တွေအများကြီးရှိသေးတာ
အဲ့တော့အဲ့ step ကိုကိုကြီးမောင်အနေနဲ့ဘယ်လိုကန့်တတ်လဲနောက်ပြီးတော့ဘယ်လိုအတွေ့အကြုံတွေရှိသွားလဲအဲ့ဒါလေးသိချင်ပါတယ်ဟုတ်အဓိကကတော့အဲ့ဒီပြဿနာစာအုပ်ရှိပါတယ်စာအုပ်တွေမကဘဲနဲ့ဘယ်လိုဒီလိုနည်းပညာ content ဖန်တီးသူအားလုံးမှာဒီပြဿနာရှိနိုင်မယ်တင်ပါတယ်ပေါ့နော်ဆိုလိုတာဟို audience ကိုဘယ်လို target လောက်ရမလဲဆိုတဲ့ပြဿနာလေးပါဆိုလိုတာနည်းပညာကျွန်တော်တို့ကပြောမယ်ဆိုရင်ပြောသလောက်ရတဲ့အခါကျတော့ဟိုနှိမ့်မယ်ဆိုလဲလိုသလောက်နှိမ့်ပြီးပြောလို့ရတယ်ညှိမယ်ဆိုလဲလိုသလောက်ညှိပြီးပြောလို့ရတယ်ပြောလို့ရတဲ့အခါအကုန်ရှောက်ပြောနေလဲမပြီးတော့ဘူးဆိုတာမျိုးကမှန်ပါတယ်ညအဲ့တော့ကျွန်တော်အရင်စာအုပ်တွေမှာဆိုရင်ခုနပြောတဲ့ professional web developer လို့စာအုပ်မျိုးမှာဆိုရင်အဲ့လိုပါခြင်းစောတွေကြီးပြီးတော့ဟိုစာမျက်နှာတွေလည်းဟိုများတယ်ပေါ့နော်စာအုပ်လည်းထူတယ်ပေါ့အကြောင်းအရာလည်းတချို့နေရာလေးတွေမှာဟိုအခြေခံကျနေတယ်တချို့နေရာလေးတွေမှာကျတော့အခြေခံကိုကြော်နေတယ်ကြော်နေတယ်ဆိုတော့အဲ့လိုမျိုးလေးတွေဟိုဖြစ်မယ်ဖြစ်ခဲ့တယ်ပေါ့နော်အမှန်တကယ်လည်းဖြစ်ထားတယ်ပေါ့ဆိုတော့နောက်ပိုင်းစာအုပ်တွေမှာကျတော့ကျွန်တော်ကဘာလုပ်လိုက်တာလဲဆိုတော့အဲ့ဒါကအဓိကအကြောင်းရင်းကဟိုစာရင်းနဲ့ခုနပြောတဲ့ဟာလေးနဲ့သွားဆက်ဆက်တယ်။ဘာပြောတဲ့ဟာကိုဖတ်တဲ့သူကနားမလဲပါမလားဆိုတာမျိုးနဲ့ဟိုနားမလဲပါဆိုလို့ဟိုအောက်နှိမ်ပြောလိုက်နားမလဲပါဆိုလို့နည်းနည်းနောက်တစ်ဆင့်တင်ပြောလိုက်မယ်။အဲ့လိုမျိုးတွေနဲ့ဖြစ်ဖြစ်သွားတဲ့ပြဿနာမျိုးပေါ့နော်အဲ့တော့နောက်ပိုင်းမှာကျွန်တော်ကတော့ဘယ်လိုဖြတ်လိုက်လဲဆိုတော့ဟို level ကိုအပြတ်ဖြတ်လိုက်မှာရအောင်အဲ့ level အပြတ်မဖြတ်နိုင်ရင်တော့ကျွန်တော်တို့ကဒီစာအုပ်ကရေးလို့ရမှာမဟုတ်ဘူး level အပြတ်ဆို basics လား basics ဆိုလဲ basics ကိုအပြတ်ဖြတ် basics ပဲပြော basics နဲ့ job ပြီးဘာမှမပြောနဲ့စကလေးကပြပြသွားသွားအဲ့တိုင်းပြောမှာရမယ်ပေါ့နော်အခုနောက်ဆုံးကျွန်တော်ထွက်ထားတဲ့ဒီ bootstrap နဲ့ java ဆိုလို့ basics လုံးဝ basic ပဲတော်ပြီအဲ့ဟိုဟာအရင်အဆင့်မြင့်တဲ့ဟာတွေဟိုတချို့လဲဟာဟိုဟာမပေါ့လားဒီဟာမပေါ့လားမေးတဲ့သူရှိတယ်ဟိုမပေါ့စကြရ basic လို့ပြောပြီးဒါ basics ပဲပြောမှာ basic တဲ့ job ကြီးဘာမှမပြောဘူးပေါ့နော်နောက်တချို့စာတွေဥမာဟို API တို့ဘာလို့စာအုပ်မျိုးတွေ level ကဒီ API level ပြောနေဟိုအခြေခံတွေမပြောဘူးလုံးဝထင်မပြောဘူးအဲ့ဒီ level ရောက်တဲ့သူဒီအဆင့်မှာဒီစာကိုဖတ်မယ်လို့ပဲသဘောထားပြီးတော့ပဲရေးတယ်ပေါ့နော်ရေးတဲ့အခါကျတော့အဲ့မှာဟိုလွတ်မှာကိုစိုးရင်လည်းမ basics တွေပြောတော့တကယ်အဆင့်မြင့်အကြောင်းအရာတွေသိချင်တဲ့သူတွေအတွက်မသိရတော့ဘူးအဆင့်မြင့်ဟာတွေကြီးပဲရှောက်ပြောနေတော့ဒီအခြေခံသမားတွေကဖတ်လို့မရတော့ဘူးဆိုတော့အဲ့ဒါကိုတော့ဘယ်လိုပြန်ကာပါလုပ်လဲဆိုတော့အခုကတော့ကျွန်တော်ကတော့ဟို flow လေးမိသွားတာကစာအုပ်တွေပေါင်းလိုက်ခြင်းအပြင်ဒါပြန်ကာပါဖြစ်သွားမှာပေါ့တချို့စာအုပ်တွေက basics ကြောင်းပြောထားတယ်တချို့စာအုပ်တွေကအလယ်လတ်အဆင့်ပြောထားတယ်တချို့စာအုပ်တွေကနည်းနည်းအဆင့်မြင့်တာပြောထားတယ်အားလုံးပေါင်းလိုက်ရင်တော့ basics အလယ်လတ်ကနေပြီးတော့နောက်အဆင့်မြင့်ဆိုပြီးတော့တစ်ဆင့်ပြီးတစ်ဆင့်သွားမယ်ဆိုတာမျိုးကိုဟိုဖြစ်သွားတယ်ပေါ့နော်အဲ့ဒါအမှန်တကယ်ကတော့ကံကောင်းလို့ဖြစ်တာပါဒါကျွန်တော်ဟိုအမှန်တိုင်းမှာကံကောင်းလို့ဆိုတာတမင်သားရည်ရွယ်ပြီးလုပ်မယ်ဆိုဖြစ်မှာမဟုတ်ပါဘူးဒီလိုပဲလုံရင်းလုံရင်းနဲ့ဒီအချိန်အားရသွားတာလေးတွေရဲ့ဟိုစိတ်ဝင်စားတဲ့ဘာသာရဲ့အကြောင်းအရာလေးတွေရွေးနှုတ်ရွေးနှုတ်ပြောနေတဲ့တစ်ပိုင်းတစ်ပိုင်းတစ်ပိုင်းနဲ့တစ်ခုနဲ့တစ်ခုဟိုပတ်ဇက်လေးတွေကိုနောက်ဆုံးဟိုချိတ်မိသွားတယ်တဘောပေါ့စကြရတာအဲ့လိုရည်ရွယ်ပြီးတော့အာစာအုပ်ငါတော့6အုပ်ရေးမယ်ကွာစာအုပ်ငါတော့9အုပ်ရေးမယ် basic မနော်ရေးမယ် advanced မနော်ရေးမယ်ဆိုအဲ့လိုရည်ရွယ်ပြီးရင်ရေးပြမှာပေါ့အဲ့ဒါကိုကြောက်ပြီးတော့ကိုရေးပြမှာမဟုတ်တော့ဘူးပေါ့နော်အခုကတော့အဲ့လိုတွေကြောက်ပြီးတော့ဘာမှမစဉ်းစားတော့ဘဲနဲ့ဒီတော့ကတော့လုံးဝ basic ဆို basic ပဲရေးမယ်ဟဲ့ဒီတော့ကတော့လုံးဝ advanced ဆို advanced ပဲရေးမယ်ဆိုအဲ့လိုရည်ရွယ်ချက်မျိုးနဲ့ရင်းရင်းနဲ့မှတစ်ခုနဲ့တစ်ခုပြန်ပြီးတော့ချိန်မိသွားလို့ဒါဒီလိုအမျိုးဖြစ်ခဲ့တာပါဟိုအခုကိုတီးကအခုမေးတဲ့ဒီစာအုပ်ရဲ့ audience level သတ်မှတ်ရကိစ္စတော်တော်လေးတော့ခက်တာတော့ဟိုခက်ပါတယ်ဒါပေမဲ့ရေးတဲ့သူကကျွန်တော်တို့ကဟိုတစ်ခုကိုပြက်ပြက်သားသားယူပြီးတစ်ခုကိုပြက်ပြက်သားဖြတ်ပြင်မှာပဲဟိုရေးပြင်မှာပါဖြတ်ပြင်မှာပဲရမှာပါဟုတ်အဲကျွန်တော်နောက်တစ်ခုကပေါ့နော်အာကျွန်တော်ကျွန်တော်စာအုပ်ကျွန်တော်အဲ့တော့ကြာတော့ကျွန်တော် free share အနေနဲ့ကျွန်တော်ရေးတာပေါ့နော်အာကျွန်တော် Android ရေးတဲ့ Android ကိုကျွန်တော်စကင်တော့အာကျွန်တော်တို့အဲ့တော့က Kotlin မပေါ်သေးမပေါ်တော့ကျွန်တော် Java နဲ့ကျွန်တော်ရေးတာပေါ့နော်အဲ့တော့ရေးတော့ပြောရင်အမှန်နဲ့ပြောရင်ကျွန်တော် PhD သမားဆို Java ကငိုတဲ့တိတ်မကြိုက်ဘူးအာကျွန်တော်အတွက်နည်းနည်းလေးဟိုဟာဖြစ်တယ်ပေါ့နော်ဟို tick ဖြစ်တဲ့ language ဖြစ်နေတော့လေအဲ့မှာပြဿနာဘာဖြစ်လဲဆိုတော့ကျွန်တော်အဲ့လိုJava နဲ့ကျွန်တော်ရေးနေတာစတာ bridge ဟိုအရောက်ရှိပြီတဲ့ Java fundamental ကိုကျွန်တော်စာမျက်နှာ150 200လောက်ထိရှိတယ်ကျွန်တော်ရေးတာရေးနေဘာဖြစ်လာလဲဆိုတော့ဒီ Kotlin ထွက်လာအဲထွက်တဲ့ထွက်တော့ Kotlin ကိုကောက်သုံးပြီးတော့ပြီ Java ကိုဘလို့မှဖီးမလာတော့အဲအဲ့လိုပြောနော်အဲကျွန်တော်အဲ့စာအုပ်ကြီးကျွန်တော်ဆက်မရေးနိုင်မရေးချင်တော့ဘူးလည်းကျွန်တော်ရပ်လိုက်တာပေါ့နော်အဲ့တော့ကိုကြီးမောင်အဲ့လိုပြောနော်ဒီနည်းပညာနဲ့ပတ်သက်တဲ့ဒီစာအုပ်တွေရေးတဲ့အခါမှာ up to date တွေနဲ့ပတ်သက်တဲ့ကိစ္စကိုကိုကြီးမောင်ဘယ်လို handle လုပ်သလဲကိုကြီးမောင်တစ်ခေါက်တောင်မှအဲကျွန်တော်ပြောတာတွေ့လိုက်သေးတယ်အဲတချို့စာအုပ်တွေကပြန်ထုတ်ရင်ပြန်ပြီး update လုပ်ရတော့မယ်ဆိုတဲ့ဟာတွေပေါ့နော်အဲ့ဒီ up to date နဲ့ပတ်သက်တဲ့ကိစ္စကိုဘယ်လိုစဉ်းစားလဲပေါ့နော်အဲ့ဒါလေးသိချင်ပါတယ်ဟုတ်ဟုတ်ကဲ့ဟုတ်အဲ့ဒါကအမှန်တကယ်ကျွန်တော်ရည်ရွယ်ပြီးတော့မလုပ်ဖြစ်ခဲ့တာကဒီလိုအမြဲတမ်းပြောင်းလဲတာနဲ့နောက်လျှောက်ဟို rolling update ပေါ့ခုခုပြောင်းသွားရင်နောက်လျှောက် update လုပ်ပြီးတော့ release လုပ်မဲ့ဟို model လေးတစ်ခုစဉ်းစားဖို့လေပေါ့နော်ဟို online မှာဓာတ်ရိုက်ဖတ်လို့ရမယ့်အားမျိုးလေးတကယ်တမ်းနောက်ဆုံးအဆုံးစွန်ပြေလည်ခြင်းတော့အဲ့ဒီနေ့မှာပဲရတော့မယ်ကျွန်တော်တို့ update ကိုတောက်လျှောက်ပေါ့နည်းပညာအမြဲတမ်းပြောင်းနေတယ်နည်းပညာပြောင်းလိုက်ကျွန်တော်တို့ကလိုက်ပြောင်းနေတဲ့လိုက်ပြီးတော့ update လုပ်ပေးနိုင်တယ်အဲ့ဒါပုံနှိပ်စာအုပ်မှာတော့ဘယ်လိုမှမရနိုင်တော့ဘူးပေါ့နော်မရနိုင်တော့ကျွန်တော်ဂျားထဲမှာစာရေးတာနည်းနည်းသုံးနေပြတ်သွားတယ်ဆိုတော့ပြတ်သွားတဲ့အကြောင်းကြီးကကျွန်တော်လည်းအဲ့ဒါပဲစိတ်ညစ်လို့ဟိုကိုရေးတဲ့စာအုပ်က
အချိန်ကာလပြောင်းပြီးတော့ဘောင်ဝင်တော့တာလေးဖြစ်လာတော့ကို့မှာပဲမဲမဲမဲရေးထားခဲ့ရတာဘောင်မဝင်တော့ဆိုတော့ထပ်ရေးဖို့စိတ်ညစ်တယ်ဆိုတာကျွန်တော်လည်းပဲဖြစ်ပါတယ်အထူးသဖြင့်ကျွန်တော်စာအုပ်ရှေ့ဆုံးစာအုပ်တော့ဥမာနှစ်အုပ်ကဘောင်ဝင်တော့လေနှစ်အုပ်ကဘောင်ဝင်တော့ဆိုတာဟို Ubuntu ဆိုလို့ရှိရင်သူ့ version နဲ့သူ့နံပါတ်နဲ့လာလေနောက် version နေနဲ့အဲ့တိုင်းလိုက်လို့ရင်ရဖို့ကမရဖို့ကများတယ်ဟိုအခုချိန်ဒီတချို့ဆိုလို့ရှိရင်အခုချိန်ဒီအဲ့စာအုပ်ကိုဖတ်ပြီးလိုက်လုံနေကြတော့မယ်ဒါပေမဲ့တကယ်တမ်းကဟိုမတူတာတော့မတူတော့ဘူးပေါ့နော်အဲ့တော့ကိုရေးခဲ့တဲ့ဟာဟိုဘောင်ဘာမဝင်တော့ဆိုတော့ကိုကရရတာအားမရှိဘူးပေါ့နော်။နောက် rock star developer ဆိုလဲအတူတူပဲအဲ့ထဲမှာဟိုထည့်ပြီးတော့ရေးခဲ့တဲ့ဟို backbone ကြီးရဲ့ဆိုပါလို့အဓိကနည်းပညာနေနဲ့ရွေးပြီးရေးခဲ့တာအခုဘူးမမမသုံးတော့တဲ့ဟာဆိုတော့လေအဲ့ခါကျတော့အဲ့လိုဟာမျိုးကြီးကိုဖတ်ပါလို့ခုချိန်မှာသူများကိုကလည်း recommend သွားလို့လို့အတင်းသွားလို့လို့မရအောင်အဲ့တော့ကိုရေးခဲ့တဲ့ဟာလည်းပဲသိပြီးတော့ဟိုဟာဘာမှမဝင်နေတော့အဲ့ထဲကဟာရွေးဖတ်မှာ git အကြောင်းရွေးဖတ်ပါပေါ့ဟိုဟာ MongoDB အကြောင်းရွေးဖတ်ပါတော့အဲ့လောက်ပဲပြောလို့ရတော့တယ်ပေါ့နော်အဲ့တော့အဲ့ဒါကတော့ဖြစ်တယ်ကျွန်တော်ကမှလည်းအဲ့ပြဆိုပြဿနာတစ်ခုရှိတာနည်းပညာဆောင်မှာအဲ့ဒီပြဿနာကိုကြောက်နေတယ်လည်းပဲကျွန်တော်တို့ကဟိုလုံးဖြစ်မှာမဟုတ်တော့ဘူးအခုကလည်းအဲ့ဒါကိုကြောက်ပြီးတော့ပဲဂျားထဲမှာမလုံးဖြစ်ခဲ့တာနောက်ဆောင်ကိုရေးရမှာတကယ်ကိုဘလို့မှကိုအားမရှိတာပေါ့နော်အားမရှိလို့လည်းပဲဟိုအကြီးအများကြီးရင်းနှီးမြှုပ်နှံရမယ်အချိန်တွေအများကြီးရင်းနှီးမြှုပ်နှံရမယ်ဟိုလှုပ်အားတွေအများကြီးရင်းနှီးမြှုပ်နှံရမယ်ဆောင်အကြီးကိုမရေးမနဲ့အတိုလေးတွေအတိုလေးတွေရေးဖြစ်သွားတယ်အဓိကအကြောင်းရင်းအဲ့ဒါပဲအများကြီးရင်းနှီးမြှုပ်နှံပြီးအကြီးရေးလိုက်ပြီးတော့မှဘောင်ဝင်တော့လို့ရှိရင်ကိုကရေးရတဲ့ဆိုအရန်ပြန်မှန်းပြီးတော့အကျိုးမရှိဘူးဖြစ်မှာကြောက်လို့ကိုကျွန်တော်တိုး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 လေးလုံနေတဲ့အခုလိုမျိုးဟိုလိုတိုရှင်းလိုတိုရှင်းဆိုပြီးလုပ်ဖြစ်တာပေါ့နော်ဒါပေမဲ့အဲ့မှာဟိုတခုကြံတာအချိန်ရဲ့စမ်းသပ်မှုကိုခံသွားတာတော့ဒီ professional web developer ဆောင်ကတော့အချိန်ပြောင်းလဲမှုတန်းကိုသူကခံသွားတယ်ဟောတော့ဘာလို့သွားမြင်လဲဆိုတော့အကြောင်းရင်းကတော့ဟိုရေဘူးရကြတယ်အခြေခံကြတယ်ပေါ့နော်အပေါ်ရန်အလွှာအနည်းပညာတွေမဟုတ်ဘဲနဲ့အခြေခံဥမာ web ဆိုလို့ရှိရင် html css javascript ကပြောင်းစီရမှာမရှိတာပေါ့နော်အဲ့လိုဟာမျိုးကိုဦးစားပေးထားတယ် php ဆိုရင်ဥမာ laravel ပါညာ framework ကအနောက်ပြောင်းရင်ပြောင်းအောင်ဒါပေမဲ့ဒီ software ကကျတော့အဲ့ဒီ framework တွေပါလေအဓိကမဟုတ်ဘူးနော် PHP ဆိုတဲ့ language ကိုဟိုအဓိကထားထားတာပေါ့ MySQL ဆိုတဲ့ database ကိုအဓိကထားထားတယ်ပေါ့ LLM library ပါညာတာမျိုးအဓိကထားရတာမဟုတ်တဲ့ခါကျတော့သူကတော့အချိန်ပြောင်းလဲမှုတန်ကိုခံသွားတယ်ပေါ့နော်အဲ့တော့အချိန်ပြောင်းလဲမှုတန်ကိုခံရင်တော့ကျွန်တော်တို့ကဒီအပေါ်ရန် evergreen အများအမ်းပြောင်းနေတဲ့ဤပညာတွေကိုရှောင်ပြီးတော့အခြေခံကြတဲ့ဒီ UI ကြတဲ့ဤပညာတွေကိုပဲဟိုဦးစားပေးပြီးတော့ရေးမယ်ဆိုတော့ဒါအချိန်ရဲ့ပြောင်းလဲမှုတန်ကိုတော့အဲ့ဒီခံနိုင်တဲ့စာအုပ်ဖြစ်မှာဟုတ်ဟုတ်နောက်တစ်ခုကပေါ့အဲကျွန်တော်တို့ဒီစာအုပ်ရေးကျင်တဲ့သူတွေပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုကျွန်တော်ကိုယ်တိုင်နဲ့ကျွန်တော်စာအုပ်တွေတွေ့တာပေါ့နော်ကိုကြီးမောင်ရေးတဲ့ဟာလိုတိုရှင်းအဲကထားပါတော့ကျွန်တော်တို့ဒီနိုင်ငံမှာဆိုရင်တော့ကျွန်တော်တို့စာအုပ်နဲ့ပတ်သက်ပြီးတော့မျိုးစားခွဲမယ်ဆိုရင်နည်းနည်းလေးတော့နည်းသေးတာပေါ့နော်နိုင်ငံခြားမှာဆိုရင်တော့အာကျွန်တော်တို့ဘာရှိမလဲဆိုတော့ဟိုမှာ20ဟို24 hour CD လို့ဟာမျိုးတွေရှိတယ်ပုံစံမျိုးတွေတော့နောက်တစ်ခါ practical ပုံမှာ base လောက်ပြီးသွားတဲ့ CD တွေရှိတယ် concept level မှာ base သွားပြီးတော့ CD တွေရှိတော့အဲ့တော့ပေါ့နော်ဟိုစောက်ရေးတဲ့သူတွေကိုပေါ့နော်အဲ့လိုပုံစံမျိုးစုံဟိုဖြစ်လာစေချင်တာပေါ့နော်အဲ့ဒီအပေါ်မှာဟိုဒီကိုကြီးမောင်နေနဲ့ဒီနောက်ထပ်စောက်ရေးမဲ့သူတွေကိုဟိုဘယ်လိုမျိုးရေးစေချင်လဲအဲ့ဒါလေးဒီချက်ပြောပေးပါဦးဟုတ်ဟုတ်ကဲ့အဲ့ဒါလေးကလေကျွန်တော်အမှန်တကယ်ဟိုဒီနေ့မနေ့ပဲအဲ့ဒီအကြောင်းလေး survey လေးတခုကျွန်တော်ကြည့်နေတာပေါ့နော်ဟိုနိုင်ငံတကာမှာလေ့လာမှု trend ကတော့လုံးဝပြောင်းနေပြီကြာကျွန်တော်တို့ကနည်းနည်းလေးစက္ကူမှပြုဖြစ်နေနိုင်ငံတကာမှာလေ့လာမှု trend ကတော့စောက်မဟုတ်တော့သောမတော်ပဲနဲ့လုံးဝရုပ်တံဖြစ်နေပြီပေါ့နော် online course တွေရှိမယ် youtube ရှိမယ်နံပါတ်1က youtube ဖြစ်နေတယ်ပါတွေ့တာဟို survey ကောက်ထားတဲ့အခါမှာဘယ်ကနေလေ့လာခဲ့လဲဆိုတော့ survey ကတော့ youtube ကနံပါတ်1နံပါတ်2က online course တွေဖြစ်နေတယ်ပေါ့နော်နိုင်ငံတကာမှာတော့လေ့လာမှုကရုပ်တံမှာကိုသွားနေကျွန်တော်တို့ဒီမှာဒါအဲ့ရုပ်တံအဆင့်ကိုဟိုမရောက်တရားလေးဖြစ်နေတာပေါ့နော်ဟိုရုပ်တံကနေလေ့လာရတဲ့လူလေဒီမှာလည်းအများကြီးရှိမှာပါဒါပေမဲ့ပြဿနာဟို data ကိုအားကိုးရတာရဲ့ internet reliability ဘာကြောင့်လားညာကြောင့်လားတော့မသိဘူးပေါ့နော်အဲ့လိုကိစ္စတွေရှိမှထင်ပါတယ်အဲ့လိုလေးရှိတဲ့အခါကျတော့ရုပ်တံဘက်ကိုဒီမှာရောက်တဲ့လောက်မရောက်ဘူးဖြစ်နေတာစာအုပ်ကကျတော့တဖြည်းဖြည်းချင်းကျလာတယ်ကျွန်တော်ကိုယ်တိုင်လည်းပဲစာအုပ်တွေပြန်ရေးတော့မယ်ဆိုတဲ့အချိန်မှာအဲ့ဒါကိုလည်းနည်းနည်းစိတ်ကူတယ်စာအုပ်ကလူတွေစိတ်ဝင်စားမှုလူတွေ attention span လည်းပဲကျလာတယ်ဆိုတော့စာအုပ်ကြီးတော့အလုံးထိုင်ဖက်တယ်ဆိုတော့ခင်မဟုတ်တော့ဘူးလို့ပြောရမှာဖြစ်နေတယ်ပေါ့နော်အဲ့ခါကျတော့ဟိုစာအုပ်ထက်အဲ့ကြောင့်လည်းအခုနကရေးတဲ့အခါမှာလည်းပဲအတူလေးတွေရေးပြတာလည်းပဲအဲ့ဒီအကြောင်းရင်းလည်းပါတော့ပါတယ်လူတွေကအရှိရင်ဖတ်တော့အကြီးရင်ဖတ်တော့အတူလေးတွေဆိုရင်တော့ဖတ်ကြမလားဆိုပြီးရေးလိုက်တာပါအခုဖတ်တော့ဖတ်ကြတဲ့အကြောင်းမဟုတ်ဘူးကဟိုဟာဟိုရှိမှုတစ်ခုပါပဲပေါ့နော်ဖတ်တော့ဖတ်ကြသေးတယ်ပေါ့နော်အဲ့ခါကျတော့နောက်စာအုပ်တွေထပ်ပြီးတော့ရေးမယ်ဆိုတဲ့အားမျိုးရှိတဲ့အခါကျရင် practical ကခုနကကုတီကပြောတဲ့ category ကို practical ကတော့ဟိုရုပ်တံကစာအုပ်ထပ်ဖို့ပြီးထိရောက်နေမှာပြရုပ်တံကဟိုပါဘောနော်လက်တွေ့ကိုတစ်ခါတည်းပြလိုက်တစ်ခါတည်းတက်မြင်မဲ့ကိစ္စစာအုပ်မှာဒီ practical ကိုလှက်ပတ်ပြီးရှင်းနေရတယ်စာအုပ်မှာကျတော့သူကဘာကိုကောင်းလဲဆိုတော့ concept ပိုင်းကျတော့စာအုပ်နဲ့ဟိုကောင်းမယ်လို့ကျွန်တော်ယူဆတယ်ဘောနော်မှအချိန်မျိုးပြန်ပြီးတော့အလွယ်တကူပြန်လှန်ကြည့်လို့ရတယ်အဲ့ဒါနဲ့ပတ်သက်ရင်ဒီရုပ်တံနဲ့စာအုပ်နဲ့ပတ်သက်ပြီးတော့အတိုးချုပ်လေးဟိုတယောက်ပြောမိတာလေးတော့ကျွန်တော်သဘောကျတယ်ရုပ်တံကအကြောင်းအရာတစ်ခုချက်ချင်းဒါပါလဲဆိုတာသိသွားအောင်ဟိုမြန်မြန်ဆန်ဆန်နဲ့ဟိုထိထိရောက်ရောက်ပို့ပြီးတော့ထိရောက်မှုရှိတယ်လို့ပြောတယ်ပေါ့နော်စာအုပ်ကကြတော့အမှန်တကယ်
ဒီတက်ကြွမှုအမှန်တကယ် practice တွေအချိန်ချိန်လုပ်ပြီးအမှန်တကယ်တက်ကြွမှုကြတော့ဒီစာအုပ်ကပါတဲ့ဟာကပို့ပြီးတော့ဒီလူရဲ့ဟိုကျွမ်းကျင်မှုကိုကြတော့အမှန်တကယ်ရစေလို့ပြောတယ်။ဥပမာရုပ်တံဆိုတာဟိုခုနကပြောတဲ့ practical ကညံတယ်လို့ပြောတာ။ညံတယ်ဟာဘာလဲသိသွား live မလုပ်ဖြစ်တော့ဘူးဆိုတာမျိုးလည်းရှိနိုင်တယ်ပေါ့နော်။ live ဟိုနောက်ပြန်ကြည့်ချင်တယ်အာအဲ့လိုရအောင်ပြန်သွားကြည့်ဖို့ဆိုတာမကြည့်ဖြစ်တော့ဘူးဆိုတာမျိုးလည်းဟိုဖြစ်ကောင်းဖြစ်နိုင်တယ်။စာအုပ်ကြတော့အဲ့လိုမဟုတ်တော့စာအုပ်မှာပါတဲ့ဟာကြတော့ထပ်လိုက်တဲ့သူကဘာဖြစ်သွားလဲဆိုတော့တခါလေဒါဟိုတက်ကြွတဲ့အထီကို live လုပ်ဖြစ်တယ်ဆိုတာမျိုးလေးကိုလည်းဟိုသူများတွေလေ့လာထားတာလေးကိုကျွန်တော်တွေ့ဘူးလေပေါ့နော်ပြေဘူးတော့ကျွန်တော်ကတော့နှစ်မျိုးလုံးတွဲစေ hybrid ကိုကျွန်တော်တော်တော်လေးအားပေးခြင်းတယ်ပေါ့နော်ကိုယ်တိုင်မလုပ်နိုင်သေးဘူးလား hybrid hybrid ဆိုတော့မှရုပ်တံလည်းပါမယ်စာလည်းပါမယ်တချို့ online course တွေမှာလုပ်သလိုပါပဲရုပ်တံတင်ငန်းစာလည်းရှိမယ်နောက်ဟိုစာအုပ် reference လည်းရှိမယ်ဆိုတော့စာအုပ်ကိုမှကျွန်တော်က hybrid ဆိုတာဘယ်လိုလဲဆိုတော့ interactive လေးပါစေချင်ပုံမှန်အခုကျွန်တော်ရေးထားတဲ့ javascript စာအုပ်ဆိုရင်ထဲမှာကုတ်နမူနာတွေပါတယ်စာအုပ်ပုံလေးစာကတော့ထားတော့လေဒါကတော့ feature category တစ်ခုလို့ဖြစ်သွားပြီ pdf စာအုပ်မှာဖတ်နေလို့ဒီကုတ်ကိုဒီထဲမှာရင်ခါတဲ့ sample line သိကောင်းမှာပဲဆိုတဲ့စိတ်ကကျွန်တော်ယူမှာပေါ်တယ်ပေါ်တဲ့အခါကျတော့ဟိုဒါမဲ့ကွာမလုံနိုင်သေးဘူးမလုံဖြစ်သေးဘူးပေါ့နော်ဆိုတော့နောက်ပိုင်းမှာအဲ့လိုမျိုးစာအုပ်တွေရေးမယ်လို့စိတ်ကူးရှိတယ်ဆိုရင်တော့ဟိုနည်းပညာရဲ့သဘောတဘာဝကိုဟိုရှင်းပြခြင်းနဲ့တချို့ဟိုအစအဆုံးပေါ့တနေရာတိုင်းမှာဟိုကိုးကားလို့ရနိုင်တော့တဲ့အထိရေးခြင်းနဲ့ဆိုရင်တော့စာအုပ်ရေးတာကောင်းတယ်ပေါ့နော်အဲ့လိုမျိုးပိုင်းနဲ့ဟို practical လက်တွေ့ကျကျသွားခြင်းနဲ့ဆိုရင်တော့ဟိုရုပ်တံကတော့နည်းနည်းပိုကောင်းနိုင်မယ်အတိုင်းအတာလေးကတော့ကျွန်တော်တို့ကခုနကပြောတဲ့စက်ကူးမှကူးတော့ဖြစ်နေတယ်ရုပ်တံ record ကလေးလာသူကတော့ကြီးမခုနိုင်ရသေးဘူးအဲ့ဒါကိုကုနိုင်အောင်ကျွန်တော်တို့ဟိုခေါ်ရမှာပေါ့တွေ့ရမှာဟုတ်နောက်တစ်ခုကပေါ့ကျွန်တော်ကိုယ်တိုင်လည်းစာတင်နေကိုကြီးမောင်လည်းစာတင်နေပေါ့နော်ကျွန်တော်တို့ online ကိုကျွန်တော်ဖွင့်မယ်ဆိုပြီးတော့ကျွန်တော်ကြံစီရတော်တော်ကြာပြီဘယ်လောက်ထိရလဲဆို covid first wave တည်းရပဲကျွန်တော်တို့တွေအပြင်မှာတင်နေတဲ့အခါကျတော့လေဒီလူတွေကိုဘယ်လို train ရလဲဘယ်လောက်ထိရောက်အောင်သွားရလဲဆိုတာသိတဲ့အခါကျတော့ online ပုံမှာရှိ online ပုံမှာရှိတဲ့ content တွေညာနေတော့ဆွဲယူတဲ့အခါမှာရောက်လာမယ်ပမာဏကိုတိုင်းတာပဲပေါ့နော်ကိုလိုချင်တဲ့ target ထိရောက်မယ်ဆိုတဲ့နေရာမှာအားနဲ့ချက်တော်တော်ရှိတာတွေ့ရတယ်ကျွန်တော်စမ်းတက်နေတာပေါ့နော်စမ်းတက်ကြည့်နေဘလောက်တောင်စမ်းတက်လဲဆိုတော့ဒီကတခုပြီးသွားရင်ဘာတွေပြန်ဖြေရမယ်ဘာတွေလုပ်ရမယ်ပေါ့နော်အဲ့လောက်ထိကိုလည်းကျွန်တော်စမ်းတက်တယ်ဒါမဲ့ကျွန်တော်ဒီရက်လူတွေမှာကျွန်တော်လိုချင်တဲ့ဒီ average level ပေါ့နော်အဲ့ဒီလူတွေပါဖို့ကကျွန်တော်အတွက်တော်တော်အရေးကြီးတဲ့အခါကြတော့လေဒီ online training နေနဲ့ပတ်သက်တဲ့အပေါ်မှာရောကိုကြီးမောင်ဘယ်လိုမြင်လဲမသိဘူးဟုတ်ကဲ့online ကတော့ကျွန်တော်ကတော့အခုချိန်ထိလုံးဝကိုမသင်ပြသေးတာကျွန်တော်အနေနဲ့ဆိုမသင်ပြသေးသလိုအခုရေတို့အတွင်းကာလာတို့အတွင်းသင်ဖို့အစီအစဉ်လည်းကျွန်တော်လုံးဝအစီအစဉ်မရှိသေးဘူးကျွန်တော်တို့ဒီ fairway technology ဆိုနည်းနည်းညောင်းတာတခြားဆရာတွေဟိုတခြားဘာသာရပ်တွေပေါ့နော်ဟိုကျွန်တော်ကိုယ်တိုင်သင်တာမဟုတ်တဲ့တခြားဘာသာရပ်တွေရှိသေးတယ်ဟို the graphic design တို့ဘာလို့ရှိသေးတယ်နောက်တစ်ခါဟို programming basic ဆိုလို့ရှိရင်လည်းကျွန်တော်တို့ရှာတခြားဆရာတယောက်နည်းနည်းသူတို့ဆိုရင်တော့ online သင်တတ်တယ်သင်လည်းသင်တယ်ဟိုသင်နေကြတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တကူကြီးအနေနဲ့ကတော့ online ကိုကျွန်တော်မသင်ပြသေးသလိုဟိုလောလောဆယ်အသင်းမို့လဲအစီအစဉ်လဲမရှိသေးဘူးမရှိသေးတဲ့အကြောင်းရင်းကခုနကကိုသီးရပြောရတဲ့အထက်မှာအကြံဉာဏ်တော့ပါတယ်ဒီကလေ့လာသူတွေကအနေထားကိုသိနေရတယ်ဒီကလေ့လာသူတွေက online လို့ရင်းအနှစ်ချုပ်တစ်ခွန်းလိုက်ပြောရရင် online ကနေလေ့လာဖို့အသင်းမဖြစ်သေးဘူးလို့ပဲဒါဒီလိုပဲပြောရမှာပေါ့နော်ဒါကတော့လို့ရင်းပေါ့ဟိုနည်းနည်းလေးအဲ့ဒါကိုချက်ပြီးတော့ပြောရမယ်ဆိုလို့ရှိရင် online ကနေသင်ဖို့အသင်းမဖြစ်သေးဘူးဆိုတာကျွန်တော်တို့ကဟိုဤပညာလေ့လာတဲ့ဒီကလေ့လာတဲ့သူတွေကကျွန်တော်တို့ကအများကြီးမှတ်ထားလို့မရဘူးဆိုတော့လူညီဖို့လည်းမှန်းလို့မရတော့သင်္ကန်းသား၁၀ယောက်ရှိလို့၁၀ယောက်စလုံးကဟိုအကြောင်းဘယ်အကြောင်းကနေထွက်လာပြီးတော့အခြေခံပါလေးရှိလာပေါ့အားလုံးကဒီအခြေခံနေညီလေးရှိပါမယ်ဆိုတော့ဒါမျိုးတွေကျွန်တော်တို့သွားပြီးမှန်းလို့မရအမျိုးမျိုးနေရာစုံကနေထွက်လာကြတာဟိုကွန်ပျူတာအကြောင်းချင်းတူတူတော့မှနေရလာတဲ့အကြောင်းနဲ့ရန်ကွန်းလာတဲ့အကြောင်းနဲ့ရှိမယ်ဒါတခါတချို့ကလည်းကွန်ပျူတာဟိုအကြောင်းနေတက်လာတာမဟုတ်ဘူးတခြားအကြောင်းနဲ့နေတက်ပြီးတော့မှဒီဘက်ကိုကူးလာတယ်လေ့လာဖို့လေ့လာနေရမတူကြဘူးဆိုတာရှိတယ်အဲ့လူတွေကိုကျွန်တော်တို့ကတကယ်လက်တွေ့ဒီမြေပြင်မှာအပြင်ပမှာညဟိုသင်ရတဲ့အခါကျညနေချင်းဆိုင်သင်ရတဲ့အခါကျတော့ကျွန်တော်တို့ကဒီလူရဲ့ဒီចောင်းသားစုဖွဲ့မှုပေါ်မှာဟိုတုံ့ပြန်ပြီးတော့ကျွန်တော်တို့ကသင်သွားလို့ရတယ်။ဒီစုဖွဲ့မှုနဲ့သင်တော့အောင်ပေါ့နော်။အဲဒီစုဖွဲ့နဲ့သင်တော့ဟိုရှင်းလင်းချက်ချင့်ကပ်ဖို့ဆက်ဆံဖို့ဒါတွေအားလုံးကိုကျွန်တော်ညှိသွားလို့ရတယ်ပေါ့နော်။ဟိုကျွန်တော်အနေနဲ့ online မသင်တဲ့အကြောင်းရင် online မှာကျွန်တော်အဲ့ဒါကိုညှိဖို့ကိုညှိနိုင်အောင်ပဲလို့ကျွန်တော်မထင်သေးဘူးပေါ့နော်။မထင်သေးတဲ့အခါကျတော့ကျွန်တော်အဲ့ဒါကိုဟိုထိရောက်မှုအတိုင်းမှာကျွန်တော်စိတ်မချနော်ဟိုအပြင်မှာကျွန်တော်ထိရောက်တယ်ထိရောက်အောင်သင်နိုင်တယ်လို့ဟိုကိုယူဆတယ်ပေါ့နော်ထိရောက်တဲ့အကြောင်းရင်းနဲ့မှာခုနကပြောတဲ့ဘာသာရပ်ကြီးပဲမဟုတ်ဘူးစာကြီးပဲမဟုတ်ဘူးဘာပါပါလဲဒါတွေ student engagement မှာပါတယ်ပေါ့ကျောင်းသားတက်ရောက်သူတွေရဲ့အခြေအနေပေါ်မူတည်ပြီးတော့မှအခြေအနေနဲ့လိုင်းရောညီတွေဖြစ်အောင်သင်ကြားမှုစနစ်ကိုဟိုညှိနှိုင်းပြီးတော့သင်လို့ရတဲ့ဟာကိုကျွန်တော် online မှာဟိုလုပ်တဲ့အလေးချက်မရှိသေးတာကြောင့်ပဲလားဟိုနည်းနည်းစိုးရင်သလားပေါ့နော်ကျွန်တော်အဲ့ဒါကိုမလုပ်တတ်သေးဘူးဟိုမလုပ်နိုင်သေးဘူးဒါကြောင့်မို့ကျွန်တော် online သင်ဖို့မရှိသေးဘူးဆိုတာအဓိကကတော့ခုနကပြောတဲ့အကြောင်းသားတွေကိုကျွန်တော်က level တစ်ခုထဲမှာတညီသေးလို့ပြန်မှန်းလို့မရနိုင်သေးတဲ့အတွက်ကြောင့်ဟုတ်အဲကျွန်တော်တွေ့တဲ့အခက်အခဲတွေလည်းအဲ့ဒါပဲကျွန်တော်တို့ဘယ်လိုပြောမလဲကျွန်တော်ကတော့အမှန်တမ်းပြောရရင်ဒီ covid ကာလကြီးတောက်လျှောက်ပေါ့နော်
ကျွန်တော်ကတောက်လျှောက်ကိုဦးမောင်ပြောသလိုကျွန်တော်စွင်ကက်ကြီးပဲတောက်လျှောက်သွင်းနေတာအဲတော်တော်များများကျွန်တော်သွင်းပြတယ်အသွင်းပြတဲ့ခါကျတော့အဲသွင်းတဲ့ခါမှာကျွန်တော်စမ်းကြည့်တယ် run ကြည့်တယ်ဒါပေမဲ့ result ကကျွန်တော်လိုချင်တဲ့ result ကိုတက်မလာဘူးပေါ့နော်အဓိကအားဖြင့်ကျွန်တော်လိုချင်တာ result ငွေတွေကဗျာ online မှာ trading လုပ်လို့ရတဲ့သူကကျွန်တော်တို့တောင်ကြည့်စရာမလိုဘူးတခြားလူဆိုစီကြည့်ပြီးသွားလို့ရတယ်လေအဲ့လူကသူကလက်တဆုပ်စာတော့ပဲရှိတာ哦ကျွန်တော်လိုချင်တာအဲ့လိုမဟုတ်ဘူးလေအလယ်မှာရှိနေတဲ့နဲနဲနဲဒုနဲ့ဒဲနဲ့မဟုတ်တဲ့ဟာအဲ့ level ကြီးကိုလိုချင်တာပေါ့နောက်ထပ်တချို့ပြဿနာဘာဖြစ်တာလဲဆိုတော့ဆရာလေသူတိတာတွေကိုသူအမှန်တည်းပြောအဲ့ online course တစ်ခုလုပ်တဲ့အခါကျွန်တော်တို့တကယ်စာသင်တဲ့အခါတချို့ဟာတွေဆိုရင်ကျွန်တော်တို့ကိုယ်တိုင်ကျွန်တော်ကိုယ်တိုင် challenge လုပ်ပြီးတော့ဗျာအသက်တစ်ခု fee တစ်ခုကိုကျွန်တော်လေ့လာပြီးတော့ကျွန်တော်ကိုယ်တိုင်ပြဿနာကိုဖြေရှင်းပြတယ်ဗျာ fighting လုပ်တယ် online ကျွန်တော် training လုပ်တဲ့အခါအဲ့လိုမဟုတ်ဘူးပြဿနာပြေလည်ပြီးသားတာကြီးကိုချပြတာသိလားအဲကျောင်းသားတွေကအဲ့ဒါကိုပြဿနာပြေလည်ပြီးသားတာကြီးကိုသူကပျော်ပျော်ကြီးလိုက်ကူးပြီးတော့ရေးလိုက်ပြီးတော့ run လို့ပျော်သွားပြီးတော့လေအဲသူတို့ကသူတို့တစ်ခုခုရသွားမယ်ကြီးလို့သူတို့ထင်သွားတာလေအဲ့ဒါတော်တော်လေးကိုပြောရင်အန်ဒီရနေနေများတယ်ဆိုတော့ကျွန်တော်သိတဲ့ခါကျကျွန်တော်မှလည်းအခက်ခဲဖြစ်တာပေါ့နော်အဲ့တော့နောက်တစ်ခုကအဲ့ဒါနဲ့ဆက်ဆက်တာတော့ဒါတော့ကျွန်တော်သင်ကြားရင်းနဲ့ offline online နဲ့ပတ်သက်တဲ့ဆက်ဆက်တဲ့ဟာပေါ့အကိုကြီးမောင်ပြောတော့နောက်တစ်ခုကကျွန်တော်တို့အဲ့ screen cast တွေကျွန်တော်တို့ရောင်းလို့ရအောင်အာလုပ်လို့ရနိုင်မယ်လို့ရောထင်လားဟိုရနိုင်တယ်ရနိုင်တယ်ဆိုတာဟိုရနိုင်တယ်ဆိုတာဒီဟိုဟာ business model ကိုတော့ဟိုမသိဘူးပေါ့နော်ဒါပေမဲ့လေ့လာမှုအရာတော့ကျွန်တော်တို့အဲ့ဘက်ကိုကူးကိုကူးရမှာဒါကျွန်တော်တို့အချိန်ပဲပေါ့နော်ဟိုကူးရမှာတော့သေချာတယ်ဘယ်တော့ကူးမလဲလဲလေ့လာမှုကကျွန်တော်တို့ခုနပြောတဲ့ရုပ်တံရဲ့ထိရောက်မှုမယူသေးဘူးဆိုတာကျွန်တော်တို့တော့နောက်ကျတယ်လားရုပ်တံရဲ့ထိရောက်မှုနဲ့ခုနဟိုဆိုလာကဟိုနေရာဒေသအနှံ့အပြားအနေလူတိုင်းကအလွယ်တကူသင်ယူလို့ရနိုင်ပြီးတော့ဒီသင်တဲ့သူဘက်ကလည်းဟိုကောင်းဟိုလေ့လာတဲ့သူဘက်ကလည်းကောင်းနိုင်တယ်ဒီရုပ်တံရဲ့သင်ရုပ်တံသင်ခန်းစာရဲ့ထိရောက်မှုကိုကျွန်တော်တို့ကမယူနိုင်သေးဘူးဆိုတာကျွန်တော်တို့ကဒါကိုယူနိုင်အောင်ကျွန်တော်တို့ကဆက်ပြီးစ조사ကြအောင်ပါပေါ့နော်ဟုတ်အဲ့တော့အခုကဟိုအကြောင်းသားတွေမှာခုနရုပ်တံဘက်ကိုဆက်ကူးမှကူးဖြစ်နေတဲ့အဲမှာပါနေလဲဆိုတော့ဒီဟိုခုနကိုတီးယားပြောလိုက်တဲ့အဲမှာလည်းအဲ့ဒီဟာတကူပါတယ်ဟိုအကြောင်းသားမှာနှစ်မျိုးရှိတယ်တကယ်တော့သုံးမျိုးလောက်ရှိတယ်နှစ်မျိုးပဲထားပါတယ်တစ်မျိုးကကြတော့ကိုယ်တိုင်သိနိုင်စွမ်းရှိတယ်နောက်တစ်မျိုးကကြတော့ဟိုကိုယ်တိုင်သိနိုင်စွမ်းမှာအားနည်းရတဲ့ကြောင့်မလို့တွန်းပြီးတော့သူတို့သင်ပေးရတယ်ပေါ့နော်အဲ့တော့အများစုကကျွန်တော်တို့ကသိနိုင်စွမ်းရှိတဲ့သူကအများစုဖြစ်ပြီးတော့ဟိုတွန်းပြီးတော့သင်ပေးရတဲ့သူကအများစုဖြစ်နေတဲ့အခါကျတော့ online ကနေကြတော့အဲ့လိုတွန်းလို့ပါခက်နေတာနော်အဲ့လိုတုံးလို့ခက်တယ်အဲ့တော့ဟိုလောက်တာတော့ကျွန်တော်တို့ကလောက်ရမယ် online education platform တွေသူများနိုင်ငံတွေမှာတော့ဒီသူ့ဟာနဲ့သူဒီရှိကြတယ်ပေါ့နော်ဟောရှိကြတဲ့ဟာကိုကျွန်တော်တို့ဒီပြည်တွင်းမှာလည်းပဲဒီတချို့လည်းလောက်တာကျွန်တော်ကြားတော့ကြားဘူးလေအောင်မြင်တာတော့မတွေ့အောင်မြင်သလားမအောင်မြင်သလားတော့ကျွန်တော်မသိဘူးပေါ့နော်မတွေ့မိဘူးပေါ့ဟိုဒီလိုမျိုး online learning platform တစ်ခုခုကျွန်တော်တို့ကဟိုဒီမှာလည်းပဲရှိတော့ရှိတယ်မယ်ဒီက dedicated ပေါ့ဒီမြန်မာပြည်အတွက်ပဲနိုင်ငံတကာ platform တွေကိုကျွန်တော်တို့သွားအကူလို့မရနိုင်ဘူးနာပြောတဲ့သူ့ audience ကို audience မတူတာသူ့ process ကို process မတူတာရှိတယ်ပေါ့နော်ရှိတော့ဒီမှာလည်းပဲအဲ့လို online learning platform လေးတခုကျွန်တော်တို့မြန်မာပြည်အတွက်ကို dedicated ရှိမယ်ဆိုရင်တော့ဟိုကောင်းတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်နိုင်မလဲဆိုတော့ကျွန်တော်တို့ကိုတိရလို့ကျွန်တော်တို့သင်နေတဲ့ဆရာတွေအခုရဲ့သင်ခန်းစာတွေသွားသင်လို့ရမယ်ဆိုကျွန်တော်မှအလုပ်လုပ်တတ်တာပါလို့ပေါ့နော် platform ကိုကျွန်တော်တို့ maintain လုပ်ဆရာလို့တော့ပေါ့အဲ့လိုမဟုတ်ဘဲနဲ့ဟိုကိုတိဟာကို platform နဲ့ကိုသွားရမယ်ကျွန်တော်ကကို platform နဲ့ကိုသွားရမယ်ဆိုရင်ကျတော့လည်းပဲအဲ့ဒီမှာအားရတယ်နှောင့်နှဲနေနေတာပေါ့နော်အဲ့ဒီ platform ကို maintain လုပ်ရတယ်ဖန်တီးနေရတယ်ကိုလမ်းနဲ့ကိုသွားနေရတယ်ဆိုတာမျိုးကြီးထက်စားလို့ရှိရင်တော့အဲ့လိုကျွန်တော်တို့လိုဟို course ရှိတဲ့လူတွေသင်နေကြသူတွေသင်လို့ရတဲ့ platform လေးတခုရှိလာမယ်အဲ့ဒါကိုလည်းတိတိကျကျစီမံနိုင်မယ်ဆိုလို့ရှိရင်တော့ပြည်တွင်းမှာလည်းပဲအဖြစ်ဖြစ်နေအဲ့လိုဘိုင်းဒီရုပ်တံနဲ့သင်တဲ့ငန်းစာတွေဟာဟိုဖြစ်လာမှာပါအဲ့ညမှာအဲကျွန်တော်အဲ့ဒါနဲ့ပတ်သက်ရင်ပေါ့နော်ကျွန်တော်အဲ့ online platform တွေကျွန်တော်ကြည့်ဘူးလေဗျအဓိကကြတဲ့ပြဿနာကဘာဖြစ်တာလဲဆိုတော့အဲသူတို့တွေကလေဥမာကျွန်တော်မေးလိုက်တယ်ပေါ့ကျွန်တော်တို့ငွေအခြေအနေနဲ့ပတ်သက်တဲ့အချိုးအစားနဲ့ပတ်သက်တဲ့ကိစ္စတော့ညှိလို့ရတယ်ဗျအဲ့တော့သူတို့ချထားတဲ့အချိုးပေါ်မှာကျွန်တော်တို့ကမကြိုက်လို့ရှင်ပြန်ညှိလို့ရပြီမဲ့အဲကျွန်တော်မေးတာတကူကโอเคအဲ့ဆိုရင်အာငါ့ရဲ့ဗီဒီယိုတွေကိုကူပြီးယူသွားမယ်ဆိုရင်ဘယ်လိုလုပ်မလဲဆိုရင်သူတို့ဘာမှဆက်လုပ်တတ်တဲ့ဘာမှဆက်ပြီးတော့မပြောတတ်ဘူးကြအဲ့တော့လေအာကျွန်တော်အခုကျွန်တော်ပုံမှန်လေးနဲ့မြင်နေဆိုရင်အခုကိုဦးမောင်စာအုပ်တွေရောင်းတာလေအဲဒီကိုဦးမောင်ရဲ့ under ဒီဟိုပါ privilege အောက်ကနေပြီးတော့ရောင်းလို့သာသူတို့ရောင်းထွက်တယ်ဆိုတဲ့ဟာမျိုးတကူဖြစ်တာဘောအဲ့လိုမျိုးမဟုတ်ဘဲနဲ့ဟိုဘက်အချမ်းရောက်သွားမယ်အဲ့တာဝန်ယူမှုတာဝန်ခံမှုတွေနဲ့ပတ်သက်တဲ့ပြဿနာတွေဘာတွေရှိလာမလဲဆိုတော့ကျွန်တော်လည်းဒါတွေ့မိတာပေါ့နော်ဒါတော့ကျွန်တော်အဲ့မှာလေ့လာကြည့်မိတဲ့အနေထားရ platform တွေရှိတယ်အာငွေကြေးအချိုးအစားတွေနဲ့ပတ်သက်ကျွန်တော်ညှိလို့ရတယ်ဒါမဲ့ပြဿနာအဲ့ခုနပြောတဲ့ privilege နဲ့ပတ်သက်တဲ့ပုံမှာတို့ဘယ်လိုထိန်းသိမ်းပေးမလဲဆိုတဲ့ပြဿနာကတော့တော်တော်လေးပြဿနာကြီးကြီးမားမားရှိတယ်ပေါ့နော်ကျွန်တော် download ချကြည့်လွယ်လွယ်လေးနဲ့ download ချလို့ရတယ်အားလုံးကူးလို့ရပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ under brand ပေါ့အဲ brand ပေါ်အောက်မှာသွားတဲ့ခါကျရင်ပုံစံတစ်မျိုးဖြစ်ပြီးတော့ under brand ပေါ်ပဲနဲ့ sub brand တစ်ခုအနေနဲ့ကျွန်တော်တို့ဝင်သွားရင်ဘာဖြစ်လာမလဲဆိုတော့ပြဿနာလေကျွန်တော်တို့မှာရှိလာတယ်ပေါ့နော်အဲနောက်ကိုကြီးမောင်ပြောတဲ့အထက်မှာနောက်တစ်ခုကကျွန်တော်သတိထားမိတာပေါ့ကျွန်တော်အရင်တော့
ကျွန်တော် YouTube မှာကျွန်တော် share တာရှိတယ်အာကျွန်တော်မှတ်မိသေးတယ်50တရာလောက်ดูကြည့်တယ်ဆိုတော့တော်တော်ပြောတာဗျအခုအဲ့လိုမဟုတ်ဘူးကျွန်တော်တော်တော်လေးကိုအရင်တည်းအကြည့်ရှုတာနှုံတော်တော်လေးကိုများလာတယ်ကျွန်တော်တချို့ဟာတွေဆိုလို့ရှိရင်အဲ့လိုပေါ့နော် 4K လောက်အဲ့လိုမျိုးလောက်အထိကိုသူတို့တက်လာဆိုတော့ဒါဘာပဲဖြစ်ဖြစ်ကိုကြီးမောင်ပြောတဲ့စကူးမကူကာလာမှာဒီဘက်အချမ်းဘက်ကို attach လုပ်လာတယ်လို့တော့မြင်တာပေါ့ဟုတ်အဲ့တော့ကျွန်တော်နောက်တစ်ခုကဒါကတော့နောက်ထပ်ဟိုဘာစာအုပ်တွေရေးဖို့ရှိသေးလဲဟုတ်အဲနောက်ဘယ်လိုမျိုးထပ်ပြီးတော့ဒီစာအုပ်တွေကိုပေါင်းဆက်ပြီးတော့ဘယ်လိုပုံစံမျိုးနဲ့ပုံဖော်ခြင်းလဲဆိုတာလေးသိချင်ပါတယ်ဗျဟုတ်အဓိကကတော့ကျွန်တော်ကလောလောဆယ်လက်ရှိလိုတိုရှင်းကောင်းစင်အောင်မှာရေးထားတဲ့စာအုပ်၅အုပ်ရှိတယ်ပေါ့နော်အဲ့ဒီစာအုပ်၅အုပ်မှာကျွန်တော်လက်ရှိဒီကလုပ်ငန်းခွင်လိုအပ်ချက်နဲ့ဟိုကိုက်ညီဖို့အတွက်လိုအပ်နေတာဟိုတစ်ခုပဲဟိုကြံနေပေါ့နော်ဒီမှာမြန်မာပြည်တွင်းဒီ web development နဲ့ပတ်သက်တဲ့လုပ်ငန်းခွင်ကတော့ဒီကိုသေးရတို့လည်းတည်ထားအများအားဖြင့်ဒီ PHP, Laravel, React, Vue ဓာတ်တွေနဲ့ပဲအဓိကဒီမှာတော့ demand ကများတယ်အဓိကလိုအပ်ချက်ကဒါအဓိကလိုအပ်ချက်ဖြစ်တယ်ပေါ့အဲ့တော့အဲ့ဒီအဓိကလိုအပ်ချက်ကိုကာမိစေဖို့အတွက်အားလုံးစုစုစည်းစည်းနဲ့တစုတစည်းနဲ့လေ့လာလို့ရနိုင်ဖို့အတွက်ဆိုလို့ရှင်ဟိုကောင်းစဉ်တစ်ခုပဲကျန်တယ် PHP နဲ့ပတ်သက်တဲ့အကြောင်းအရာကျန်တယ်ပေါ့နော်အဲ့တော့ကျွန်တော်ကလက်ရှိရေးလက်စာဖြစ်တဲ့ဟိုအစာနဲ့စမှာဆိုရင် Bootstrap ရှိမယ် JavaScript ရှိမယ်ဂျာထဲမှာ PHP လေးကျွန်တော်ဟိုတောက်ထပ်ဖြည့်ခြင်းနဲ့ပြီးတဲ့အခါကျလို့ရှင် Laravel React နဲ့နောက်ဆုံး API အထိအားလုံးကိုခြုံလိုက်မယ်ဆိုလို့ရှင်ဒီအကြောင်းအရာဒီစာအုပ်ခေါင်းစဉ်6မျိုးကကျွန်တော်တို့မြန်မာပြည်ရဲ့လက်ရှိ web development နဲ့ပတ်သက်တဲ့ကဏ္ဍအတွက်ဟိုလေ့လာမှုလိုအပ်ချက်ကိုကျွန်တော်တို့ဖြည့်ဆည်းနိုင်တဲ့ဟိုပြည့်စုံသွားလိမ့်မယ်ဖြည့်ဆည်းနိုင်လိမ့်မယ်ပြည့်စုံသွားလိမ့်မယ်လို့ယူဆရတယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီ Lotion ခေါင်းစဉ်အောက်မှာနောက်ထပ်တအုပ်လောက်ထပ်ဖြည့်လိုက်ခြင်းနဲ့ဒါဆိုရင် Lotion စာအုပ်ကျွန်တော်မှာ6အုပ်ဖြစ်သွားမယ်ဖြစ်သွားတဲ့အခါမှာဒီ6အုပ်ကကျွန်တော်ရည်ရွယ်ချက်ကဒီမှာပြည့်စုံပါပြီပြည့်စုံပေမဲ့ဒီ6အုပ်လုံးကိုကျွန်တော်ကပေါင်းလိုက်ပြီးတော့ကျွန်တော်ရှေ့မှာရေးခဲ့ပူတဲ့ Professional Web Developer ဆိုတဲ့စာအုပ်အဲ့ဒီစာအုပ်ကကျွန်တော် Update မလုပ်ဖြစ်တော့ဘူးမလို့ဖြစ်တော့တာဆိုတာနည်းပညာကဒီစာအုပ်ကို update လုပ်မယ်ဆိုလို့ရှိရင်အကုန်မြေလန်ပြီးတော့အစားဆုံးပြောင်းပြန်ပုံမှန်ဂျေကွာရီလို့ပါလို့ဆိုရင် professional web developer စာအုပ်မှာအဓိကနည်းပညာအနေနဲ့သုံးခဲ့တာအခုချိန်မှာဒါကိုအဓိကနည်းပညာအနေနဲ့သွားထားလို့မရတော့တဲ့အချိန်မှာဒါမျိုးတွေပြောင်းပြရတော့မယ်ဟာဒီများတဲ့တော့ကြောင့်မလို့ဖြစ်တာပေါ့နော်မလို့ဖြစ်တော့အခုတော့ဒီစာအုပ် rotation ကောင်းစင်အောင်မှာစာအုပ်6အုပ်နဲ့ဒီလိုအပ်ချက်ကိုကျွန်တော်တို့ကဖြည့်ဆည်းနိုင်ပြီဆိုတော့ဒီစာအုပ်6အုပ်လုံးကိုပေါင်းလိုက်ပြီးတော့ professional web developer ဆိုတဲ့ကောင်းစင်နဲ့ပဲပေါ့နော်ခုနှစ်လေးတက်မယ်လို့စိတ်ကူးထားတဲ့ professional web developer 2021ဆိုတော့ဟိုအားလုံး6အုပ်လုံးပေါင်းချုပ်ပါပဲပေါင်းချုပ်ပေါ့နော်ပေါင်းချုပ်ဆိုတော့မူလတအုပ်ချင်းစီဟိုလေ့လာထားတဲ့သူတွေလည်းအဆင်ပြေတယ်လေ့လာတအုပ်ချင်းစီလေ့လာထားတဲ့သူက content အတွက်နဲ့တော့နောက်တအုပ်ပြောင်းဖတ်စရာထပ်တို့ဖတ်စရာမလိုဘူးပေါ့နော်ဒါပေမဲ့တချို့ပေါင်းချုပ်လိုချင်တယ်ဆိုတဲ့သူတွေအတွက်လူလည်းအားလုံးပေါင်းထားပြီးသားအားလုံးချုပ်ထားပြီးသားဒီ professional web developer 2021ဆိုတဲ့နာမည်နဲ့လာမယ်ပေါ့နော်လောလောဆယ်ကျွန်တော်မျှော်မှန်းထားတာတော့အဲ့ဒီလောက်ထိသွားမယ်လို့ဟိုမျှော်မှန်းထားတာပါဟုတ်ကဲ့ဟုတ်ကဲ့ပါဗျအခုဆိုရင်တော့ကျွန်တော်တို့မေးတဲ့မေးခွန်းတွေလည်းတော်တော်တော့ပြည့်စုံသွားပြီထင်ပါတယ်အာအဲ့တော့အခုလိုမျိုးပြည့်ပြည့်စုံစုံဖြေချပေးတဲ့အတွက်အာကိုကြီးမောင်ကျေးဇူးအများကြီးတင်ပါတယ်ဗျဟုတ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အခုလိုဟိုဟာတွေ့ဆုံမေးမြန်းပေးတဲ့အတွက်ဟုတ်ကဲ့ပါဗျဟုတ်